ਬਹੁਤ ਧਾਰਨਾ ਵੀ ਵਾਹਿ ਨੂੰ ਪਰਮਾ ਸਾਧੂ ਬਹੁਤ ਧਾਰਨਾ ਕਦੂ ਧਾਰਨਾ ਪਿੰਨ ਬੋ ਕੌਣ ਸੇ ਪਿੰਨ ਬੋ ਅਲ ਬੇਗੁਨੇ ਨੇ ਦਮੇ ਆ ਕਈ ਬੋਲੀ ਸੁਖੈ ਨੇ ਅਖਾ ਮਾ ਬੇ ਬੋ ਬੋ ਸੁਖੈ ਨਾ ਰੋ ਨਾ ਰੈਂ ਦੀ ਹੋ ਜੀ ਜੀ ਹੈ ਕਨੂ ਦਾਰਨ ਲਾ ਗਮਾ ਦਾਰਨ ਨਾ ਲਾ ਅਲੋ ਕੋਏ ਮਾ ਤੁਆ ဘူးချူရရမရတော့ထားလိုက်တယ်ကျမ်းမင်းကိုအလိုတည်းဘူးချူမကအနေလေးပဲတောင်းမကြောင်းနဲ့အမှန်ဘူးချူကအမှန်ပါဠိဘာသာမပိုများတာဒါအမှတ်ကြတော့ရမ်းနေတယ်တို့တော့ကြည့်ဦးမကြည့်ဘူးဂျုံလာရင်လည်းပဲအလိုကိုကတုတာရဏကမ္မတာရဏနှစ်ခုမှန်းဆိုရေကုန်ရအပြင်ပညာပုတ်တက်မဲ့ပြီလားဗျကတုတာရဏညက်ကောညကောက်ရင်တောင်းနေရတယ်သူတိကျကြီးပြတဲ့ဆောင်းနှုတ်ရှိတယ်ဗျ။အာဒါဟာရာဒီမတင်မှုတဲ့ပုဂ္ဂိုလ်ဒါတတ်တပြောအသက်ပြန်တင်နေတော့ဘို့။ဘောင်းကြီးပဲဗျ။ရုဝတီတိရုကောရုဝတီတိရုကောပြီလားဗျ။ဟာတီအောက်ကခါဝင်းကြီးပဲ။တိလကတုဒါရဏလားခပစီကတုဒါရဏတွေ့လားဗျာအဲ့တော့ရုခဘာတာတုံးလို့ချင်းသူ့ရဲ့ဝိဇ္ဇူကိုပြန်ကြည့်လိုက်ဗျာပြိဝိဇ္ဇူလို့အာချက်ပုံတဲ့အာချက်ပုံထမှာပဂတိတ္တိပါတယ်ဗျာရုဟာလို့ပြောမှာတော့ရုဟာရုခရုကတံကိုရုဟာတံဟဲ့လားဗျာဟုတ်ငွေရင်ကရုဟတိလို့ရှိလို့ဗျာအမဟာကြီးကိုဘာလို့ပြည့်တုံးဆိုတော့ငောကခါကွေးပေါ်ဆင့်လို့ရအောင်ကာကြီးပြုတ်လိုက်တယ်တွေ့လားဟာဟုတ်အဲ့တော့ရုဘုံတော့ကသစ်ပင်ပညာပညာလို့ဘယ်လိုသိနိုင်လို့လွယ်လွယ်လေးပဲဟောတော့စိတ်စိတ်တည်းရုံနိဗ္ဗာန်အဲ့လေးမျိုးမဟုတ်လို့ရှင်အကုန်ပညာတည်းကြီးပဲပေါ့အဲ့လိုမှပေါ့ဒါဆိုတော့အကြမ်းမင်းပြောတာနော်ဒီတော့မကြမ်းမကြာပြောတယ်လူပညာကိုထုံသုံးတာမဟုတ်သေးဘူးဆိုတော့အဲ့လောက်ကြားဖို့တော့မနေ့လုံနေရလို့ခဲ့အဲ့လိုနဲ့နေတာတခုရှိသေးတယ်အဲ့လိုမျိုးတွေရုခောသစ်ပင်ပညာပညာလို့ဘယ်လိုသိနိုင်လို့ပရမတ္ထ၄ပါးနဲ့မပါတဲ့ပုံမှန်တည်းပါတော့ပညာအဲ့ပညာကိုရှာလीတိုက်ပြတ်တယ်မဟုတ်ဘူးဗျာဒီအောက်ကပရမတ္ထ၄ပါး၌အပါသောဒီလားဗျာအမိနာမအားလုံးတသိပြေပြေတမေအောင်ပြောပြောအလုံးပညာပုတ်မြည်အခုအဲ့ပညာတွေရဲ့မှာတက်ရှိပညာတဲ့နော်တက်ရှိပညာတက်မဲ့ပညာအဲ့လိုမျိုးကိုယ်တက်ရှိပညာကိုကောက်ပြပြီးပြီဘုရားပရဒ္ဌနဲ့အများပရဒ္ဌအခုကတက်မဲ့လာပါမို့အေးဒါအရာဥပ္ပ
Yeah, Uber. Uber sura pila rabo. Abenjaro paula rabo, drubio rabo. Daya Uber. Uber go. Uber da, no, Uber lu yiru ba, ma Uber da be mu yin, Uber lu yiru ma do, Uber lu yiru jen pia zwa ra. Be Uber ma ma di ba ma ma di bia. Sariya sa long tu ni hona. Ama Uber da la ra. Tapi orang jalan pilih lah bi, lu bahasa macam ni, bawa lah bi, lu bahasa macam ni, halah macam ni. Lu dah tu bawa jalan ni. Dah ia ubah gak, biasa ia. Biasa ia bahagian mana? Biasa ia bawa nombor yang ni halah macam ni. Biasa ia bi lah macam ni. Tungsan dah, tetapi itu belum terlepas. Bi dah bi, tungsan dah, ni yang gua lu lah. Lo ni dong, rupa tu penyayi, tu pen dera yayi tu lah dia. Ni dah ni, ni kau sura, ni kau dah, aduh, jangan dia ni, aduh, ni kau kah, dah luai luar aduh. Hua, bosan yang kini mah dulu. Pisi ya, tungsan dah, bila dia. Rupa tu boh lo. Rupa tu boh lo ini ane. Tapi orang ini biang orang, no? Ini pihdo. Kau lakukan azul itu di bawah lakukan orang dah iya dek. Di mana ubah azul, ubah azul dia ubah dah orang dah iya macam mana dia? Ini pihdo, bila ubah dah orang dah pihdo, dah liu jadi orang ni yang komando ni macam dia. Ubah dah orang dah pihdo. Ila biar. Tapi entar aja. Ila biar biar. Kau juga, ruha daya, ruha daya, bila ya? Lebih hudo. Tepen hudo. Atakala yoshiku yi. Dai solution le, chong dai solution le. Chong hudo atakala yoshi. Atakala yoshi jive no? Tepen hudo atakala yoshi. Tutu veru biora biya, yoshi jive. Atakala yoshi. Bila biya. Upadhi. Mana ubah jaya ibu ani, oh dah udah, ubah jaya ibu ye biar, cuma ubah di sini tu, ubah jaya, ubah rasa, ubah rasa orang rasa ni, bila biar, khabar si ini ya ka, ubah rasa orang rasa ni tu. Kini ada yang betul leh rumah dia, tapi yang boleh ada juga. Ubat dah, wang dah, pihdo. Adi bauchen tu bauchi dah betul rosu, tapi yang lain ada lagi. Wang dah tu bauchen tu bauchi dah. Ubat dah, pihdo mungkin ada yang mana tapi mulu bauchu bi. Ubat dah, wang dah, pihdo bi lagi. Tapi yang terakhir ini. Yaihu. Bila biar. Yang ni cek kau.
nên nó sẽ có quả. Ở dưới này là ở dưới sông đó gì vậy? Cái tập hợp đôi đôi chân cao được cái nhà cao cũng nói vậy. Không phải như vậy, sông đó lại rồi được giống như vậy. Tập hợp. Tập hợp hiện đó. Kinh nhà cầu bị tập hợp biết đâu kinh nhà cầu bị vì là vậy ông ấy nó bố biết đâu thu bị bên nó làm nó bố rồi bà bố luôn vậy tâm anh nè bố, nè bố phiền đồ, sao mỗi mà đông mà sờ cái lỗ này đông phiền, đa thứ bây giờ này, điều đó, tham ăn mà cháu vừa nào đâu đi ra bây, ông thưa nó được chỗ này vô ra bây, nè bố phiền đồ, vì là bây, tâm anh bố ở góc, mà sao mỗi mà phiền đây đây, lý thiên đó là con, nó chú này là để luôn. Chú lại bật rượu cho nó đúng không? Bật ra cái nấu chú nào, bia mía không? Rì lên mà thả mì. Ở đây thì mình cháu vô đây để mình biểu nha. Tại mình xây thế rồi ở đây, ở đây bông cho đến hồ sở tị. Tâm bác bộ ở góc, như là vậy. Ở trên mình biểu mình, nó bố sử dụng cái gì? Sì bố góc mình, nó bố góc mình, nó bố góc mình, đưa là vậy. Đó là vậy lì vậy. Thì sì bố góc. Bí là vậy. Nó bộ. Thì là nó bộ mà có ở đó là bố sư sẽ chẳng nào về phía sư bố mà xây mô vụ nó bố lại xây về ở đó là nó bố giáo tổ mà có rồi là phía tổ tổ thì là tuần tâm anh ạ bố sư gặp một bộ vi đau bia tuần tâm anh ạ vi là bia nó bố bà coi giờ thì vi là bia bảo lỡ rồi đồ nó mất rồi nó bồ lông đưa ra để biến đi luôn anh cho nó bồ lông gọi là tao bồ nó tâm mất đi mà tao mất cầu vô ô bi tâm mất này ô bi tâm mất này bi là vậy hố bị tâm mà này bị là bầu lông ở góc in nhà bầu ở góc bị tâm mà bị đu góc nào đi chứ nói gì bầu lông ở góc in nhà bầu ở góc lúc ấy đôi chân đi bia mà ra bộ tâm mà cái nắp bộ phía trên nắp bộ phía rồi xí bố câu gì à mày, nó bố câu gì à mày, nó bố bao nãy câu gì à mày, hả là vậy?
Anya wo agok. Pila. Kobi. Kobi. Nabo sasabo. Nabo sasabo. Sasara la damana. Kongune udena udedia bibi sajung soto damandi. Bogdo idu la bia. Nabo sasabo. Bila bia. Tambangu. But I think I can't get it here by the way. I'm not alone. Vila, Nabosa Bone, Nambango, Tanu Basa Abian, Tanu Basa Abian, God. Sibogo, Nobogo, Bono, Gobo, Yaluvura. Pima Ila Tamana Bogo Pi Tamana Bogo Pi Tamana Bongala. I don't say the call, Biroma, Shibugo, Nobugo, Nebugo, say the no. Biroma, I read the Tamabuluya God. Tamana Bogo Pi, Pilavia. Tamabulo, Mole. Tamabulo, a ya. Pian God. Tama bono ya bian go. Aw bian biao me bia. Lei lei ji tha bo. Sa ka long biao la, nyak kao zhe sa ka long biao me la, bu sui de ma, nyak kao da lo. Mi yan la la. ดูอีนะเราเดินทางที่ตรงนั้นเราเดินมาที่ใหญ่ละเท่านั้นเราบอกเลยอันนี้ก็อันนี้ก็เราลงมาไอ้เราตะโพกเก็บบุ๋มมากระตุ้นดานาส่วนเป็นดูกรรมดานาส่วนเป็นดูเนี่ยก็อย่างนี้มาเจอเราดีเราไม่เบี้ยวเลยดีกูตะโพกตัวไอ้เด้งสีเดียวดีอะมาตะโพกเล็กเนี่ยเท่านั้นเก็บยังก็อันนี้ด้วยละเบี้ยตะโพกเล็กเนี่ยไหนดูสิ อ่ากูมาพี่ฮัลโหลฮัลโหลเจ้าก็เจ้าก็แค่นี้บ่ฮัลโหลแล้วก็เลยล่ะฮัลโหลเอ้าไอ้เนี่ยกิ๊กก็กิ๊กก็สมมุติเห็นถ้าก็สมมุติเห็นหน้าได้ถ้าพี่สีก็ละเนี่ยอ๋อๆอันนั้นได้ยังก็สิดูบ่ถ้าสมมุติได้เนาะสิดูบ่ก็ได้ถ้าพี่สีอ่ะพอตัวตายก็ดูรู้บ่ก็พอดอเนาะโคดูอยากจะหาล่ะเนี่ย คนดูตาเราเด็กๆก็จะรอเด็กๆมีเนี่ยสิว่ายังมีเนี่ยสมมติถ้าคุณเจ้าหน้าที่ไปเรื่องย้อนซาเลยที่เช่นมาเราไม่ช่วยเราช่วยเราชอบไม่ช่วยเราคงจะคนนั้นใหญ่ตลอดโลกเราเลยเช่นกันเราหน้าตาเราคนดูอยากจะทำไมหัวใจยืดมันชิมซ้อนเราด้วยเช่นมาโบ้ต้องลายเนาะเราได้ช่วยเราตัวเบี้ยไอ้เราจะเรื่องนี้จีหน้าเดียวสิ่งที่เป็นเรื่องละ ต้นเมื่อสุดเนี่ยต้นขาต้นเมื่อตัวอ่อนอยู่แล้วมันละมาปรุงต้นเมื่อตัวอ่อนอยู่แล้วมันละแต่งาสุดเลยอุ้ยไอ้งาไปอ่อนอยู่เนี่ยโมซุสุดเลยต้นงาไปอ่อนอยู่เนี่ยยันตุสุดเลยยันตุไปอ่อนอยู่เนี่ยตอนที่ถ้าเกิดที่พิเศษยาวอ่อนอยู่แล้วจุลาเบียแล้วเรื่องนี้ตัวที่ถ้าเกิดเสียเด็กเกิดที่พิเศษยาวอ่อนอยู่แล้วจุลาเบียที่ถ้าเกิดยาวอ่อนอายุต้องอารมณ์นับพิเศษได้ที่ครูซาอาเมียอายุอายุยี่เบียอายุมากพิเศษเดียว
အဲ့တော့ပဋ္ဌာန်းဆိုနေတဲ့ဆိုတဲ့ခါကျတော့ထိုစိတ်တို့ကအားတက်တော့နော်ထိုစိတ်တို့ကဖြစ်စေတတ်တော့အတတ်အတော့သကုတရဤအာရမဏပစ္စယတတိတိပဒုဇာအားဖြင့်ရဤပြောလိုက်ပါရပြီးတော့ကကြတော့မှပဒုဇာကောပြီးတော့မှဒီတပစ္စည်းအရာကပြောလိုက်ပါရနေပြီးတော့မနော်တတ်အတော့ယောက်ျားဘာလဲတော့တတ်အတော့ယောက်ျားအဲ့အဲ့ဟဒဟဒဦးမေရဘာကြောင့်မပေါ်တော့သူတော့ပေါ်ရောโอ้โหวิบัตตุล่ะวิบัตตุยะดิตกก็ล่ะเนาะตระกูได้มีเนาะได้ก็มีตระกูไม่มีเว้ยแต่ไอ้โหวิบัตตุปกก็ลาไปด้วยอย่างนี้ชื่อแกก็ไม่เลยนอกมาแบบนี้อ่ะเลยล่ะเปียอ้าวอนุแล้วตีออกมาเจ็ดบ่พอซะมาเว้ยเนาะเจ็ดตัวเดียวเลยไม่เจอหรอกเปียรู้เลยรู้เลยสายาโลกอ่ะน้าอยู่แล้วก็ให้ตันยูก็ยาดิโลเปียตินไปเลยรู้สรุปเนี่ยบองเปียอูมาอุตนุอุตนุโดไกลมาลามาเว้ยก็ปยาดาจิวุริโหคลีเรียเนี่ยเดี๋ยวเอาโซวาชะเนี่ยจําบ่เนาะเฮ้ยเจริญไม่จิวเลยตะกามาตะนาโดเดี๋ยวมัสลุไปบ่าโดตะนาเนี่ยก็ยีไปได้อะเรากูไม่รู้ดาวซะเนาะอเนดีนี่แหละที่โดนเนี่ยเจอรู้ยากเอาแล้วซะเนาะกูกันน้องก้องแล้วก็มวยบ่โดสึกซ้าแล้วก็ปองยาบ่อะแล้วก็ดีโดอเมตรีนี่โหเนเนเลเกเนปองอยู่นี่มันยาบ่ตะไหนแล้วกูบ่ตะไหนแล้วไม่รู้เนี่ยบ่ตะไหนแล้วกูก็อมวยจี้กุญญีเนี่ยบ่เป็นเนี่ยเอลุอยู่เลยအဲ့ဒီဘုတ်ကောင်တော့နှစ်ဘုတ်ကောင်တော့ပဲဗျာနှစ်ဘုတ်နှစ်ဘုတ်ဖြစ်ပြီဆိုတာနဲ့တကယ်ပဲတခြားလားပေါင်းလားလို့လားပေါင်းလားလို့ပေါင်းလားတော့တမန်တာဒါပြီးပြအမရာဇဘုဒ္ဓရာဇတော်ဘုဒ္ဓတော်တွေ့လာပြီဟာရှင်းဘုတ်ရရှိတယ်နောက်ဘုတ်ရရှိတယ်ပုံမှာဥစ္စရာကျန်တာနောက်ဘုတ်တွေမကောက်ဘူးအဲ့ကြောင့်တော့သူကဘုရားဘယ်လိုပြောတော့ဆိုတော့ရှင်းဘုတ်ရကောက်တယ်ဟုတ်လားဗျာဒီနှစ်ခုလုံးပေါင်းတဲ့တမအရာကောက်တယ်ပုစိတန်းရဲ့စပြောတာဗျာပုစိတန်းစပြောတာနော်တဘောဝါတန်းဆိုရင်ရှင်းဖို့လဲရှင်းဖို့မှလဲမင်းကောက်ရှိတာပဲနောက်ကဗုဒ္ဓသားကောက်လဲရှိတာပြည့်လားဗျာရှင်းတော့ရှင်းဖို့ကောက်လဲနောက်ဖို့ကောက်လဲပုပေါင်းကောက်လဲပြီးပြီပေါ့ဗျာအဲ့ဒါသွားလို့မဟုတ်ဘူးရှင်းဖို့ကောက်တယ်နောက်တော့တမဘုတ်ကောက်တယ်ရှင်းဖို့ကောက်တယ်ဘာလို့တမဘုတ်ကောက်တယ်နော်နာမည်ကတမကောက်မလို့နော်သမလားတဘုံလုံးမြန်ကောက်ရလားဘုံလုံးမြန်ကောက်ရလားအဲ့လိုလဲသဘောပေါက်တော့သမကောက်တော့တဘုံလုံးမြန်ကောက်ရမှာလားဘုံလုံးမြန်ကောက်ရလားအဲ့ဒီကျန်တော့ဗျာဟုတ်သူပြောတဲ့အတိုင်းရှင်းဖို့ကစောက်ပါမယ်ဗျာယာစားရမင်းအားကြီးလလလေးကိုကအနဲ့ပေးတာကြည့်ဦးသူယာစားမြင်သိဉာဏ်ကြီးကိုအဲယာစားရမင်းအားကြီးနာမဘုမကောက်ဘူးလားကျန်တယ်နော်ဘုံပြောတာဘုရားမကတော့လောဘတော့ဒီကမြန်မာနိုင်ငံမှာဒီကစားစားတဲ့တော့ကမြန်မာဘုသူတို့ဒီပြဒကတွေပါဠိပါဠိကိုနေသစာတွေဒီဥစ္စာတွေဘုသူတို့ထင်ကြီးတယ်လေမကာရတဘာပဲထင်ကြီးဘူးတာဗျာမကာရမသိတာဘာမှမသိရမရှိဘူးဘာတလုံးကြီးဆရာတို့ကနာမည်ကြီးအဲ့ဒါအသက်ငယ်ငယ်လေးနဲ့ပြန်တော့ဘူး20နှစ်နဲ့နောက်မှလည်းပြန်တော့ဘူးလေတက်လုံးကြီးပြီးတော့အစောစင်းဂိမ်းတော့လာမှလေဟုတ်တက်ဆုံးလို့ပြောတာရေတော်တယ်မပတ်ကြည့်တော့ပဲဆိုတော့မကြည့်နဲ့ပါဘူးအဲဒါဘာမသိလို့ငါဖြီးထားတယ်ဒီမှာငါတို့ကအိုးလို့ဝေဖန်နေသေးဘူးလို့မတိလာနေဝေမမယ်လို့ဘယ်မလို့ပုတ်ရခင်စောက်ကြီးလားဒီမှာဆိုနောက်ဘုတ်တော့ရောက်ကြတာဗျာနောက်ဘုတ်ချင်းရှင်းဖို့ကောက်ချီတယ်နောက်ဘုတ်ကောက်ချီတယ်သူကဒါမကောက်တော့နောက်လူတွေကလည်းပုတ်စင်ကိုဖေပေါ်တော့ဆိုတော့သူတို့ကသူတို့နောက်ဘုတ်ကြံသေးတယ်ဆိုတော့မသိဘူးဒါလည်းမကောက်တော့ဘူးလားဗျာအဲ့ဒီတော့ဝမ်းသာတယ်ကြီးရတတ်တာလည်းနိုင်လားဗျာဝမ်းသာပါလားမောင်မြေသိန်းတို့ကပြောပါကြီးဆိုတာလိုပဲမောင်မြေသိန်းကိုသွားပြီးတော့ကြောင်းရတယ်မောင်စင်မောင်မြေကြောင်းအောင်မို့ပါရမယ်ပျော်တော့ပါတယ်ပညာတတ်မှအဖေကပျော်တော့ပေါ့ဗျာကျောင်းရောက်တော့ကျောင်းအောင်ဆရာနဲ့တန်းရံပြေတော့ဒီနေ့ကျောင်းကဒီနေ့ကျောင်းအောင်ဆရာနဲ့တန်းရံပြေတော့ဟောမဟုတ်မခံနိုင်ပါဘူးဆိုတော့အာဆရာပြန်ပြောနေတယ်နေနှုတ်တယ်ကွာကျောင်းအောင်ထုတ်တယ်ထုတ်မော်ဘီသိန်းတော့ပြောပါတယ်ဆရာကြီးကတတ်တာတော့ကျောင်းဆရာတတ်မစားတော့ကျုပ်ကျောင်းလုံးကျောင်းမနေတဲ့ကျုပ်စားနေရတာကနေတဲ့ကောင်းတော့စားနေရတာကျုပ်ပြတတိပြတွေ့လားမော်ဘီသိန်းတော့ပြောပါကြီးပဲဒါမှမဟုတ်စနေတရပြောပြတာနော်သူကောက်တဲ့တန်းပြောမယ်ရှိဖို့ကောက်မယ်နော်နှစ်ခုလုံးကတမတ်ကောက်မလို့နှစ်ခုလုံးပေါင်းတဲ့တမတ်တစ်ခုလုံးပြန်ကောက်မှာတွေ့လားဗျာကျမ်းမြတ်ရပါဗျာ။လောက်နေတော့ကျမ်းမြတ်ကြီး၊ဇာသရမင်းရီ၊ဇာသဗုဒ္ဓရမင်းသားရီပြီးပြီလေ။ဒါမှဒီလုံးလေးနဲ့လာမှာဆိုတဲ့လားဗျာ။စုရိုးလေးနဲ့နော်။အဲရှင်းပုဂ္ဂိုလ်ဦးဇင်းတော့ဘယ်လိုနားလဲရမလို့ဆိုလို့ရှိရင်ချစ်ရချင်ရှင်းသူမျိုးတွေရဲ့သူတို့ရဲ့အတုံးတော့ဝိသဒနာပုဂ္ဂိုလ်အနေနဲ့သုံးတာ။ဗါတဲ့တော့ပိဋကနာပုဂ္ဂိုလ်။ပုဒ္ဒသားဆိုတာမင်းရဖြစ်နေဘုရားသားမှမသိဘူးလေလားဗျာ။အဲရှင်မင်းရဲ့သားမထူသောဘူးလား။ထူသောပါရဲ့။တရားလို့မယူနိုင်တော့
ဘုဇနုတင်ခဲ့တာကကုံတော်တော်ကိုဝိသိယမယူတော့နဲ့ရှင်းဖို့မှန်တယ်ဝိသေသနာယူလိုက်တော့ပြလာပြရအောင်ရှင်းဖို့မှန်တယ်ဘာလို့ဝိသေသနာဘာကြောင့်လို့နဲ့တားလို့တာမှပြောရင်ဘုသူသားတို့အထူးမသိဘူးတွေ့လာပြရအောင်ဒီကုံထည့်လိုက်မှတွေ့လာအရှင်မြတ်တော်သုံးမစနဲ့ဒါဆိုမင်းတို့တက်ခွင့်ရှိတယ်အဲ့လိုတော်မကျင်းနဲ့ဘာဖြစ်ပြုတ်တယ်လို့ပြောတယ်ဗျာတက်ပြပြဆိုတက်တယ်အချိန်အချိန်တော့တဦးဆောင်မယ်စနေကိုအဲ့ဒါကြောင့်မုန်းလာတာဗျာအဲ့ဒါကြောင့်ဦးစင်းတို့မှာဟိုအများကြိုက်မှတင်တဲ့ခေါင်းဆောင်တွေပေါ်လာတယ်ဆိုတော့အဲ့ဒါနေပြန်ချိတ်ကအဲ့လိုအရန်ရုပ်မှရက်ဆက်တာဗျာဘကုဒတိအရဦးစင်းတို့မြောက်ကိုရီးယားတွေဒီနေ့ပြချက်သုံးလုံးပဲကိုမျိုးနဲ့ဝါရီဖျားတရားဆိုလာအောင်ပြောနေတယ်ဟယ်လိုအဲ့ဒါသာဘာဒါမင်းသမီးကြောင့်မပြောတော့ပါဘူးမင်းသမီးကြောင့်ကတော့အဲ့လိုမဟုတ်ဘူးဆုံးတော့တယောက်ကတော့သုံးမမဲ့လူတော့ရှင်းဦးမဖြစ်မှာပဲဆိုပြီးတော့အဲဒီတမာတမကြမဲ့လူတယောက်ကိုမင်းတင်လိုက်ပြန်ငါတို့ကတော့မပြောချင်ဘူးစကားပြောချင်ဘူးသူတို့ကသူ့ကိုပတ်စံပေးထားမယ်သူအခွန်တွေပါပေးထားမယ်စားစရာတော့ဆက်ပတ်စံတွေကိုနေစားအကုန်လုံးပေးထားမယ်ပြောစားချင်ခင်ဗျားပဲပြောလိုက်ကိုမပြောချင်လို့ပြန်နားလာပြန်ကိုနေရာနဲ့ပြဿနာဝင်မဖြစ်ချင်လို့သူ့နာမည်အားရတာကိုသူတို့ကိုပတ်စံဝင်ပေးမယ်အဲ့မမင်းအမရေမြတဲ့နေပြည့်ချင်းမင်းတို့ဥစဉ်တို့ပေးတဲ့အဲ့တကယ်ရလို့ပေါ့ပြည်သူတွေပေးတဲ့အခွန်နဲ့အသက်ရှင်တဲ့သူတွေ့လားဗျာသူ့မှာကိုယ်ပိုင်မရှိဘူးပြည်သူတွေကသူ့ပေးထားတာမလုပ်တော့နဲ့မလုပ်စားတော့နဲ့သူတို့စားဆုံးမှာပဲသူတို့မပြောချင်ဘူးစကားပြောချင်ဘူးသူတို့စားပြန်စကားပြောပြီးပြန်ပြေးပြီအဲ့ဒါမင်းပြတ်သွားတယ်လားဗျာမင်းရဆုံးဝင်ရကထားပါအဲ့ရတော့ကြာတော့ရှင်းဖို့ကဥစဉ်ကနာလွယ်လွယ်လေးရှင်းဖို့ကောက်မယ်သမပုံလုံးရကောက်ပြောလားဗျာသမပုံလုံးသမဘုံလုံးလည်းယာစာဗုဒ္ဓလားယာစာဗုဒ္ဓလားဘုလိုလားယာစာရလားယာစာယာစာရဖြစ်လာပြန်ဒါလေးပဲဖြစ်သွားတယ်ယာစာယာမင်းရည်ယာစာယာမင်းရည်ယာစာဗုဒ္ဓဟုသောသမဘုံလုံးရဲ့ယာမင်းသားတရရည်ဖြစ်လာပြန်ဟုတ်ဟုတ်တော့မနော်ယာစာဟူသောယာစာဟူသောဘုဒ္ဓေသနာဘုရားအရာကဘုဒ္ဓေသနာဘုရားကရှင်းဖို့ကိုဘယ်လိုသုံးလာတော့မရဘုဒ္ဓေသနာနောက်ဘုကသာမဖြစ်နေလို့ဖြစ်လာပြန်တော်ချိဘုကချဲ့ဘာထက်လက်ထက်လက်နောက်ဘုကအချူပြူတာမဟုတ်တော့ဝိသေသနာရပြီနော်ရှင်းဘုရကဆိုသကလုံးဖောက်ပြီနော်ရာသောက်သောဝိသေသနာဘုရားကမင်းတရတိဘုရားဖြင့်ရာဤဘုရားဖြင့်ရာဤရာသောက်ဘုရားသောသမဘုံလုံးရာကမင်းသာတရရာဤမင်းသာတရရာဤအဲ့တော့ဘုရားဖြင့်ရာလို့ဆိုလိုက်တော့နော်ဘုရားဆိုရင်ဘာလောက်မတော့ဥပဇာတဒိယေအမယေအဲ့ဒါကဘာတို့ကစနှစ်ပုံမို့လို့တို့ဆက်ဆက်ချင်းဆိုတော့မှန်မှန်လာမယ်ဆက်ဆက်တာပေါ့ခင်ဗျာအမ်ဗန်နော်သစ္စာကျင်တန်ပံကိုသူကဥစ္စေထဲမှာတော့ဌာနေယူလို့ဒီလိုရေးထားတယ်ဗျာ။ဒါပေမဲ့အဲ့တော့ဒီခေတ်မှာသုံးလို့မရဘူးဗျာ။ဒီခေတ်မှာဒါဖြစ်လိုက်ပြီးတော့ဌာနူလို့ခေါ်ရတာနော်။မသုံးရဘူးပေါ့။လက်ရေးချင်ရေးတယ်။မဂ္ဂရလိုပါအရန်နဲ့မကြည့်ပြရ။ဒါပေမဲ့ရိုးတော်ကငယ်တော့အရန်ကြိုက်တာပေါ့။စကလုံးကြိုက်တယ်။တကယ်ကတည်းကတည်းကမဟုတ်ဘူး။ပုတ်တယ်လို့ရောက်ကြည့်တယ်။ဒါပေမဲ့အဲ့တော့တဏ္ဍာငါတော့သုံးနေ။ဟိုးဦးစင်းတို့ငယ်ရန်နေလို့ဆရာရန်နေသုံးနေဗျာ။ဒါကြိုက်နေတယ်ရိုးရိုးရောဘာမှမဟုတ်ဘူးတရားဥသိနိုင်တဲ့အရာမဟုတ်ဘူးဘာကြီးရည်ရည်သာတထွာရည်ရည်တထောင်ရည်ပြမကြိုက်ဘူးခင်ဗျာတရားမသိနိုင်တဲ့စာလို့ဆိုအုံဆုံးမှာလို့အဲဒါကဘုံဆုံးမှာဆိုဘုံဆုံးကြားမအောင်ပြောတာပြောမီးစုတဲ့ချင်းကြီးတယ်ခင်ဗျာအဲဒါမဟုတ်ဘူးကွာရည်ရည်မီးစုတယ်ပြောတော့ခွေးကြီးတုပ်တယ်မီးစုတယ်လို့ပါလို့အခါလဲကြည့်ပါလားမိုးစရုံဝါမိစ္ဆာတည်းကြီးဝိမနာတည်းမျက်နှာညနေတဲ့ဟိုမောင်ရအတော်ကစောပြီးတဲ့မြန်မာနယ်ကထုတ်ပြန်ပြီးတော့အာအန်းနေတကယ်ကိုတက်တော်ကြတဲ့တကယ်ကိုတရားကိုဘုံလုံးလည်းကြားဘူးနေတော့တရားတော်ကမပြောရဲဆရာတော်ဗျာအဲ့တော့အဲ့လိုဒီလိုပြောပြီးကြားလာဗျာအဲ့တော့သူ့ဆောင်လေးနော်အေးယူလာတာတွေ့ရတယ်နသိသိဘောဘုလို့ရှိတယ်တက်ကတဘောဘုလို့ဟာဒီလူကြီးကဒီလိုပြောနေလို့ပေါ့ကိုတော်တို့ပြန်ယူတော့မှသာခွေးချစ်တော့ခမလာပြောတယ်အဲ့လိုပြောလိုက်ဟာသူလည်းပြန်ယူတော့ဆိုတော့ကျောင်းကခွေးတွေအများကြီးပြရတယ်ခွေးတွေခဏခဏလာသမျှခွေးတွေအကုန်လုံးပြီးတော့မွေးလာတာဆိုတော့ကျွေးလာတာဆိုတော့ခွေးပေါက်သွားဆိုလို့ရှိရင်အမြင်မတော်ဘူးဒီလေဒီလေပါလို့ပြောပါအဲ့ဒီပဲတော့ကြည့်တော့ရတယ်အတူအတဲသာရတာအကုန်ချင်းကျုံတာပြောရတာ။ဘာလဲပြောတာ။တတော်ဂျန်ဆန်ယုံမာတဲ့ဟာပဲဘုပ္ပတိပါမတိရမှာဘုဟုဆရာတို့ကသွားတက်နေသေးတာဗျာ။ဒီလိုဆရာသမားမလို့နားလာဖို့ဘုဟုဆရာတို့တရားနာကြည့်တာတကယ်အကြီးကသူတော်အောင်ဆက်နေပြန်။
အဲ့တော့မိုးကအမားတော့မဟုတ်ဆိုပြီးသာသေးတာမိုးကစရောယုံနေသေးတာဗျာကျွန်တော်မူသွားလို့ကျွန်တော်မမူလို့ရှင်ကသူကသူလည်းတော်တော်ကောင်းမလို့ဘောဒေါသမရှိတဲ့ပုဂ္ဂိုလ်မလို့ဒေါသရှင်ဖောင်းနဲ့တော့ပေါက်တယ်ဘောပဲမင်းဒီလောက်အောင်လို့ပါဆိုပြီးတော့ဒေါသမရှိတဲ့တော်တော်ကောင်းနေမလို့တော်သူတို့လည်းဗျာဘယ်ရောက်လို့လုပ်မရပရိယတ်တတ်တဲ့ပုဂ္ဂိုလ်ကိုပဲနဲ့ပရိယပရိကဆွေဆုံးတတ်တာဗျာတဲ့ထားတော့အဲ့တော့ကသူကထာနေလို့ရေးရတယ်ဦးဆုံးဆောင်ရဘလို့ပြင်မလို့ထာနူလို့ပြင်ပြင်ဗျာနော်ဟုတ်ဇာပင်းပြုတ်လိုက်မနော်တပည့်ပြုတ်လိုက်မယ်အဲ့ရဒီနှချောင်းနေကလည်းဒလူကြီးဖြစ်နေအဲ့လိုပြတဲ့ကကြောတော့အဲဒီပင်ကိုနားနေရလို့ဒီအောက်ကတချောင်းမြန်တယ်မပြောင်းလို့ဒီနားနေကိုကိုေးပြီးပြင်ဗျာတွေ့လားဗျာနားနေဒီကိုကိုေးပြီးမှနှချောင်းမြန်တော့တွေ့လားဗျာထာနူကစားအပြင်ရည်ဒီဘလို့တော့မလုပ်နဲ့တော့အဲ့တော့ထာနူကိုတော့ထာနူဖြစ်တော့မှာလားဗျာသူကျတော့ဒီကိုေးပြီးထားလိုက်အဲ့ရတော့သူကတရိတ်နဲ့သမတ်ပါနှစ်ပုတ်ဖြစ်ခြင်းကြောင့်နှစ်ခုရဲ့ဆက်ဆက်မှုလုံးပြဲပြီလားတာမန်ဆိုတော့ဘာမှမဟုတ်ဘူးဒုနုံဆက်ဆက်ပြအာရာသကမြင်ဗုဒ္ဓသာတာဆိုတော့ဘာလို့အဖေပေါ့ပြောလို့လားဟုတ်တာအဖေကိုပြီးတာလို့ပြောမရဘူးပြီးတာလို့မရဘူးဇဏကလို့ရေးတာဗျာဇဏကဆိုငါတို့ပြေးလိုက်တာလည်းမင်းတို့မွေးတော့ယူရိုဖေကပြောတယ်မင်းတို့ငါမွေးမှကြီးတာတော့ဟာခင်ဗျားမမွေးလည်းပဲသူကုသူပါလာရင်တနည်းတော့မွေးပါပဲဗျာခင်ဗျားငါမွေးမှပြောစကားလားပြောနေခင်ဗျားမွေးမှကြီးတာပေါ့သူကုသူမှာခင်ဗျားဘယ်လိုမွေးမလို့ကောင်ကျန်တော့ကျွန်တော်ဘယ်လိုမျိုးစားပြာကျွန်လူဘဝလာကိုကုသမှာပဲခင်ဗျာဘယ်လိုမျိုးဘယ်လိုလူဖြစ်မလို့ဘောပေါက်လာပြာကျုပ်ကလည်းကုသစီဦးမှာလို့တားမကြွားနဲ့တော့ညာငယ်ငယ်ပါလိငါလည်းလက်ညှိုးလောက်နေပဲချက်ကြွားနေတော့မှာငါဒီကောငါဒီကောနဲ့တစ်ခါကြံပါမသူတို့ဟာအောင်မြင်တာနားလာပြာအဲ့လိုလည်းမကြောက်ဟုတ်ကျုပ်ခရကျုပ်ပဲလို့ပြောတယ်ကျန်စီပန်ချက်ပြောတာလူကြီးတော့အဲ့တော့သဇဏကရတာပြာမင်းငါဖြစ်စီတာကွာဟုတ်ပါပြီ။အဲ့တော့အဖေလို့မပြောဇမကလည်းပြတာဗျာ။အဖြစ်ခံရတာကျတော့ဇင်ညာဖြစ်ခံပါတယ်ကွာ။ဇင်ညာပန်ပန်ထူးနံပဲနားလည်လားဗျာ။ဇဏကဇင်ညာအပြင်စာကြီးဆိုတော့တန်ပန်သည်ပုံမှန်ဝိသေသနာဆိုရင်တရားဘက်ကပါတော့ဝိသေသနာတဏ္ဍဆိုပြောတရားနော်။ဒါတန်တမညာတန်ပန်ကြီးကြီးဒါဝိသေသတန်ပန်ထူးကြီးကြီးပြတာဗျာ။တမညာတန်ပန်ဝိသေသတန်ပန်ပြတာဗျာ။အဲ့တမန်မြည်အများကြီးမရှိပါဘူး။အဲဆက်ကူဝင်ကြတော့ပဲရှိတာပေါ့ဗျာ။တာမန်ထူးလေးကြီး။တာမန်ထူးလေးတချို့ပြောပြပေးပါဗျာ။တာမန်ထူးပြန်ပြောဦးမယ်။အဲ့လိုလေမှာဥစဉ်တော့သောသောခက်ခက်နေတယ်။နာမည်ချောက်တတ်တာလို့ဘလို့ဆက်ဆက်တယ်လဲ။သာအပတ်တော်ဆက်တယ်လို့ပြောတာဗျာ။အဲမင်းနဲ့သာဘာလို့သာအပတ်တော်ဆက်တယ်။အဲအဖေကိုအဖေလို့မပြောပါနဲ့တော့။ဇဏကမင်းကငါဖြစ်စီတာပြောလားဗျာ။သူကအဖြစ်ခံရသူဇင်ညာ။နေရာပစ္စည်းကဟောတွေ့လားဗျာ။နှလုံးစင်မှာနှလုံးစက်ပိုင်းအဲ့ဒါနေရာပစ္စည်းကဟောဖြစ်ခံရသူနာငယ်ပြစမခရာညပြစမခရာတွေ့လာမြေပြောင်းသွားတာအဲ့တော့ယူအထူးဆန်းဦးဆုံးတော့ဇင်ရောက်တော့ပြုတ်တင်သွားပြန်မဟုတ်ဘူးပြစမခရာချင်းပြောင်းတာနားလည်လားဗျာဘောပေါက်လားဗျာအနှုံးစနေတဲ့ဒီဗျာအဲ့ဒါဦးဆုံးနေရာပြစီဝင်မှုအဲအရတော့သူတို့ဆက်ဆက်ပြတော့မယ်ဆက်ဆက်တဲ့မှာထာနုပစာအပြင်ရာအီးဆိုတာကအစားပြောတာမဟုတ်ဘူးသူတို့နှစ်ခုအပေါ်မှာတဲ့သူဆက်ဆက်မှုတွေတည်နေတယ်လို့ပြောတာဟုတ်လားမရ။ဟုတ်။အဲတည်နေတဲ့သူတို့ ਨੇ ဆက်ဆက်မှုကုံလေးတည်နေတဲ့ဟာကိုကောက်ပါကောက်တာမဟုတ်ဘူးဗျာ။အမှဆက်ဆက်ပြတာသူတို့ရာရိုက်ရိုက်လာတာကောက်လို့မရရဘူး။ရမရှိဘူးဗျာ။ဆက်ဆက်ချင်းဆက်ဆက်ဤကတော့ပဲလာမှာ။ကြားရင်ဆိုတော့ကဲရာစားရမင်းရင်ပုတ်ရရတိုင်းတော့ဘလူးစီသေးလို့။ကုံကြီးမလား။ဟုတ်။ကုံကြီးလေးဗျာ။နားရတာဗျာ။ရာရိုက်လာတော့သူပါ။သူဇဏကဇညာအပြစ်ဆက်ယူတော့တာမန်ဒီခါလူစားအပြစ်ရာရိုက်တယ်။ရောက်တော့မဟုတ်တော့ဗျာ။ဆက်ဆက်ပြတာကြီး။အမြမနေမှာရိုင်းစုပြောကောက်ပြီးရေးနေကြတယ်ဗျာ။ဘုလို့မဟုတ်ပဲ။ဒီမှာမြေကုန်းနေပြီဗျာ။အဲ့ဒီရနော်။နာမိညာတန်ပါအများနဲ့ပါရေးမနော်။ဝိသုဂုံကုနေဝိသေသနာဝိသေပြာပြာဆက်ရုံးသောတန်ပါသည်။နော်။ဝိသေသတန်ပါတန်ပါထူးရေးတော့ပဲဇဏကဇညာပြည့်ပြည့်ဆက်ရုံးစွာတော့တန်ပါသည်။တန်ပါသည်။အဲ့ဒါနည်းနည်းပြမယ်ဗျာ။ရေးတော့မရေးသေးဘူး။တအားကြီးရစနေကျင်းနေတော့ရုခတာခပြောလားခင်ဗျာရုခပါတော့တာခအကိုင်းတစ်ခက်ဟုတ်လားခင်ဗျာအဲ့တာမန်ဆက်မယ်ဗျာဂုဏီဝိသေသနာဝိသေသယ
ဘောလို့တော့အကန်းခက်ဘေးကကန်းခက်မှမဖြစ်ဟောဘာကန်းတော့တရားကန်းလားမကြီးကန်းလားတွေ့လားဗျာအဲတော့ကတော့ဒါလေးပြတော့တွေ့လားဗျာရုပ်ကတပြင်းအကန်းခက်ငွေရဲ့အကန်းခက်မဟုတ်ဘူးလေဟုတ်လားဗျာအဲ့လိုဒီမှာအထူးပြုတာဂုံဂုံနေဝိသေသနာဝိသေသရပြည့်နော်အဲ့တော့ဘာတမန်လုံးဆိုရင်တာမင်ညတာမန်ဗါရဲတော့တာမင်ညတာမန်ဒီရင်ဂုံဂုံနေဖြစ်တယ်တွေ့လားဗျာတာမင်ညတာမန်မြေဝိသေသတာမန်ဆက်ပဲတဲ့ဝိသေသဝိသေသဆိုတော့အဲ့စုံနေကြတိုင်းမဆိုပဲနဲ့နောက်တနည်းဆိုလို့ရရင်ဆိုပေးပါဦးမဟုတ်လို့ပြောတာနော်တနည်းကားပါပဲအတပင်းနဲ့တပင်းလုံးလားတပင်းလုံးလားအပေါင်းလားအပေါင်းဒုနုပေါင်းပြောတာစကလုံးတွေ့တာဗျာအကန်းကလည်းတစ်စိတ်သေးတာလားတစ်စိတ်သေးတာဟုတ်လားဗျာအဲ့ကြမ်းပါဦးတို့ကအပေါင်းကိုဘာလို့လို့ဘယ်လိုပြောမလို့သမူဟာဘာလဲတော့သမူဟာဟုတ်လားဗျာဒါဆိုရင်ဒါဆိုလို့ရှိရင်သူ့ကိုသမူဟီဟီလေးထည့်ပြလိုက်မတွေ့လားဗျာနော်ဌာနဆိုရင်ဌာနီတွေ့လားဗျာသမူဟာသမူဟီအဖြစ်ဖြစ်ဆံယုံသောတာမန်ဒီတွေ့လားဗျာတတိယအဖြစ်သစိတ်တေတာကိုတနည်းပြောအောင်အဝယဝဘာလဲတော့အဝယဝမှန်တယ်ဦးဇုပြောတဲ့အဝယဝလည်းဟိုမှာအေဂတိတာလည်းမှန်တယ်နော်တို့သုံးတော်ပဲဒီလိုသင်ပြတာနော်ဦးဇုကစာပွဲဖြေမှာဘုရားသာဖြေမှာမဟုတ်ဘူးဘရစီယာရည်ဒီနာရာရည်ဖြေမှာမဟုတ်လို့သူတို့အသုံးလုံးပဲတော့သင်ပြတာဗျာအဝယဝစိတ်ကိုပါတဲ့တော့အဝယဝဒါဆိုဒီကောမဖြစ်မလို့အဝယဝအဝယဝီတွေ့လားတခုနာမည်သိရင်နောက်တစ်ခုသိပြီဘောဗျာနားလားဗျာအစိတ်အဝယဝအပေါင်းဆိုလို့ချင်းဣတိထလိုက်နော်ဘောလားဗျာအဝယဝီအဝအဖြစ်ဖြစ်စာချင်းသာမန်ပြီအဲ့လိုဆိုမလားရသမုဟသမုဟိဖြင့်စัจ ्यू သောတမန်တိရပြီလားဗျာအဲ့လိုတမန်တို့လည်းဆယ်ခုပုံရတော့ပဲရှိတယ်လို့နားလားဗျာအများကြီးမဟုတ်ဘူးအာအစိတ်ပေါင်းဆက်တာနော်အပေါင်းစိတ်ဆက်တာရရင်နော်ကာရကနဲ့ကရိယာဆက်အပါယံကတောအမပါယံကတောအပါယံအပေတို့ကိုရောတို့ဆိုလို့ရှိရင်ကံတွေ့လားဗျာဒါဆိုနောဝေကရိယာပါတော့ကံမီမကံမပါဗျာကံမကံမီဟာလားဗျာကံမကံမီဟုတ်ဟောဤစေတယ်တွေ့လားဗျာဟဲ့ဆင်းမဟုတ်ဘူးတရားကရဏဆိုရင်ကရဏီနောကရိယာတွေကရိယာနာမည်တွေနော်ချက်ကာရက၆ပါးရှိရောကရိယာမှာနာမည်၆မျိုးရှိတယ်ကတ္တိကံမီကရဏီသံဗရာဏီအပါဒာဏီတွေ့လားဗျာဟုတ်ပါတော့ဩကာသဝန္တာသူကြတော့ဩကာသီကိုရေးရမယ်ဒါကကြောင်းတော်တော်တွေဗျာမှားနေရလို့မှန်တယ်ဩကာသီဒီနေရာကျောင်းဩကာသဝန္တာရလာလို့တယ်အဲ့တွေ့လားဗျာဩကာသီလို့မတော်ဘူးတွေ့လားဗျာဘက်ကလေးဒီဒေါသတက်မှာပေါ်တယ်ဤနဲ့သုံးတော်တဲ့အစင်းကြီးကျူးပြတ်သွားတဲ့စကလုံးပေါ်တယ်ဗျာဒေါသတက်တဲ့စကလုံးမှန်မှန်တဲ့စကလုံးမဟုတ်ဘူးရေးရဒါမှဆောင်းမှာအတိုင်းပြေလို့အတိုင်းလုံးလို့ပြောရေးပြတယ်ဗျာကြောင်းလိုက်တော့ကွာအဲ့လိုပဲအတက်ကြီးတွေလုပ်နေကြတာဗျာအဲ့ဒီဟာဗျာအဲ့တော့တရေင်းနဲ့ဆက်ဆက်တော့မယ်တွားတယ်ဘယ်တော့မှမသိဘူးဘယ်ဟုတ်လဲတော့သူပြလိုက်ပြလာဗျာတော့ဂုံကုနေဝိသေသနာဝိသေသယတရေင်းလိုဝိသေသတာမှရေးတော့မယ်ကိုရို့တို့တို့လာကံမလားကံမအနောကတော့ဘာဖြစ်သွားလဲဟုတ်လို့ဗျာတနည်းတိုင်မှကံပြီးအဖြစ်ဖြစ်ဆက်ချင်းလို့ဆိုတော့တန်ခံသည်တော့ပေါ့ဗလားဗျာကိုတို့အရာတရဏရဆန်ဆက်ရေးသေးတော့ဦးဇနောဂျာရယဘာတာမန်ဖြည်ကြီးလေးသိအောင်လို့နော်တာမန်ဖြည်ကြီးမှာဝိသုဒတာမန်တွေကိုရေးရတဲ့ကံမှာဦးဇနောမျက်စိလဲပြစိုးလို့ဟောစပ်ပုံစံဒီဒါသရလို့ဆက်တယ်ဒါပဋ္ဌာန်လို့ဆက်တယ်ဟောဒါတော့ပြင်ဒေါကလို့ပြောတဲ့အပေါင်းအစင်တို့အပေါင်းအစင်ဆိုတဲ့စကားလုံးပေါင်းဆက်တယ်ဒါလို့သိအောင်လို့လည်းအများကြီးမရှိဘူးဒါတရဏရဆန်ဆက်တရဏယဆာဆာဆိုပြီးတော့တတိလာမယ်ပဲပဋ္ဌာန်းဤဆာဆက်ဘာလဲတော့ပဋ္ဌာန်းဤဆာဆာတော့ပြဉ္ဉ္ဏဤဆာဆာရှိသေးတယ်ပြဒါပြမသုံးဘူးပြဉ္ဉ္ဏဤပဋ္ဌာန်းဤဆာဆာမသုံးဘူးပြဉ္ဉ္ဏဤဆာဆာရှိသေးတယ်ဆာဆာသုံးနေတရဏယဆာဆာကဦးဇနုဝိပတ္တယကညာဆက်ပဋ္ဌာန်းဤဆာဆာကြတော့ကအဲ့ကိုဆိုတာလေးကိုပဋ္ဌာန်းနဲ့ထည့်ပါလို့ပြောတာတွေ့လားဗျာကျေဘောကိုကြည့်ပါဆိုလို့ရှိရင်ကဲဦးဇနုဘောကိုလို့ရေးလိုက်ပါဦးနော်ကိုယ်တို့အရေးခံတဲ့အာယုံအာယုံကိုစလို့ဝိုင်းမကြည့်ဘူးလားကြည့်ပါလေဝိုင်းကြည့်ရမလားဟုတ်နော်
ikuru jira wanji dala ayong ni lah. Ayong. Aku kuru turu jolo sih. Pertanyaan apa biasa menu? Ayong. Cenang lah biar. Biar tu mahu. Ayong. Enak biar congju dulu biar. Ayong no. Asalnya apa barang? Ini ni dah biar. Ayi ayong lah di alam nari ada dua. Di ayu me alam naru iran wa, naga ika dia, ay ayu awam mungkin ciri sehida abad dua jenis ni se, toda di sini ni se, udah nua jantung mieni lah, cukup dua lah, di besok mana jantung mieni lah, cukup udah nua berumur itu aja, ane itu juga tu dua lagi, adi jantung awam ni mengaya ayu orang tu lah dia, tau sehida dah mesti jantung tu arah dia, naik lah dia, tuan jenno tuan jadi dia lo tuan itu dia, seni dah nampak dah lupa tu, buat seni dah buat seni dah lepas bulan dia. เปลี่ยนช่างรู้แล้วไม่เอาดีมากอุ้งนุ่มก็จะเปลี่ยนช่างรู้อย่างนั้นเนาะว่าเปลี่ยนช่างรู้ไม่เอาเปลี่ยนช่างรู้ไม่เอาเดี๋ยวมาดิเอาด่าไม่ใช่ด่าแต่ว่าอุ้งนุ่มว่าเดี๋ยวเราเลยปลุกเปลี่ยนช่างรู้ไม่ใช่แต่เนี่ยตีมันด้วยแล้วไม่ใช่เออจะมองตัวเปลี่ยนช่างรู้ไม่เอาอาจจะมองโจทย์ที่เด็กไม่ได้เปลี่ยนช่างโอ้ไม่ใช่เปล่าเปลี่ยนจะโดนเราหรือเปล่ามาบอกกูเซย์เนี่ยดูหน้ามากูเลยเป็นเนี่ยหน้าด
ြန်ချလို့ရှိရင်ဘုရားငရေကြတော့ပြန်တတ်နိုင်တယ်ပြောလားဗျာဖြစ်ချင်တယ်ဖြစ်တယ်ကွာဒီနေ့မဟုတ်နောက်နေ့လည်းငါတည်နေလို့မဟုတ်ကွာဒေါသမပြေတော့ကြွားရတာဆိုရင်အဲ့ကိုနားလာဗျာဘောပေါ့လားဗျာကျင့်ုံဖြစ်ပြီးကျင့်တ်ဖို့ဗျာဆင်းပြီးပြီးကျင့်တ်တော့ဖို့ဗျာဘောတတ်တတ်နေအောင်နားလာဗျာကျင့်တ်တော့ဖို့ဖြစ်ဆုံးပြရပြီအဲဆင်းနေစိတ်ဘုရားတော့တော့ပြီးတော့စရင်မပြောင်းဘူးဗျာဘောကုန်နေရအကျော်ကျော်နေကြမိမ့်မိုက်ဘောဗျာဒီလိုခဏလေးကြော်သွားစားဒီအဝေးရဒီစပွဲနာမှာကတ်ထန်ကားတော့မတွေ့လာဘူးလာမတွေ့လာဗျာသူအကျော်နာမှာကတ်နေတွေ့လာဗျာဘလို့မသူကိုမောင်းတော့မသိတော့တွေ့လာဗျာအဲ့ဒါကဘောနဲ့မရဲတဲ့မှာနေပြကြပေါ့ကိုမောင်းကြီးမသိတော့ဘူးဗျာဘုသူတို့ဘုသူတို့ဆိုကိုယ်လည်းလောင်နေတဲ့ပြည့်နေတွေ့လာဗျာအဲ့ဒီအကျော်တော်ရားနဲ့လာစောနေတာကြားတာအားကြောင့်မလို့အာယုံအာရမဏိကသောပေါ့လားဟုတ်တရဏနေရာဒီနေရာစောင့်မယ်ကံမကံမြေအဖြစ်ဖြင့်စัจจမဆိုသောတဏ္ဍာန်သည်ဝိသုဒ္ဓတမတွေ့လားပဋ္ဌာန်းဉာဏ်ဆက်ဆက်မြေအာယုအာရမဏိကအဖြစ်ဖြင့်စัจจမဆိုသောတဏ္ဍာန်သည်ဘောလားဗျာလောကလူပေါင်းကြောင့်ပညာတိပထားလိုက်ပါတော့လောကလူပညာတိနဲ့ဆက်ဆက်တော့ခါကြတော့အဲဒီယာဇနဲ့ပုဒ္ဓကယာဇကအဖြေနေရာမူလို့သဏ္ဍကပြောလားဗျာအဖြေရဲ့ပြည့်ရဲ့ပဲနော်တီးကြမဟုတ်ဘူးဗျာတကယ်ကိုဖြစ်စေတာကမိမိရွာရဲအဖေလားကုကံလားကုကံအဲ့ဒါတိကောဒေါတတကြသာခန္ဓာဘောတဲ့ခန္ဓာဘောကိုပြမယ်ဓမ္မပစ္စည်းမရှိဘူးတမ္မပစ္စည်းလည်းရှိခြင်းကြောင့်ကပုဒ္ဒတမ္မပစ္စည်းဘာလဲလို့ဗျာကပုဒ္ဒတမ္မပစ္စည်းဘုရားရောအပြည့်ဒါအစလုံးတော့ဘုရားတို့ကြည်ကြည်နေကောင်းကြည့်တာမဟုတ်ဘူးဗျာလောက်ချော်တဲ့ဟာကြီးလို့ဘယ်လိုဗီဒီယိုလို့လာပြတော့တော်တော်အဲ့တော့ခင်ဗျားတို့ဒါလုံးလုံးကျုပ်လူဖြစ်တာကျုပ်ကုသမလုပ်တော့ဘူးသူငရေပဲသွားမှာပါလူ ਈ လာလို့မရဘူးနားလည်ပါဗျာဓမ္မပစ္စည်းလို့မရှိဘာပဲရှိတော့တပ္ပဓမ္မပစ္စည်းဒါတော့ဓာတ်ပြီးတော့တွေ့လားဗျာဒါဒေါတတတတတဒေါတာပြီးတွေ့လားဗျာစထာကုံကခန္ဓာဘောအဲ့တော့ဒေါအစိတ်ဖြစ်တော်တဲ့အတွေ့ကပုဒ္ဒမှာမကပွဲ့ဒေါအစိတ်ကတွဲ့ဝတ္တုလားတွေ့ပါဘူးစံလုံးမရောက်တွေ့လားဗျာစံလုံးမောင်ဓာတုံမကိုနာပြီလေလေလေးတော့ဓာတုံမကိုနာပြီတပ္ပပစ္စည်းမှာတာဝန်မှုကိုနာပြီတော်ကြောင့်ဓမ္မဟုနာမည်ဘုရုမပြောနဲ့တော့ဘုရားဒီဥခြေပြုသပုံမှန်တယ်ပြောနားလည်လားဗျာဒီလူပြည်ကိုလာထိုက်တဲ့ကုသိုလ်ရှိကုသိုလ်ရှင်နဲ့ရှိမှလူပြည်လို့ရတယ်တဲ့သူတို့မိခွဲဦးတယ်ပြည်လို့မရဘူးတဲ့နားလည်လားဗျာကဲသူတို့ကမိခွဲတယ်ဒါဒီမှာဒီဟိုဘက်ကကုသိုလ်ရှင်တေမနာသူဆိုတော့သူတို့ရဲ့တုတ်တွေးရဲ့လက်ချုံးကြပြစ်စည်းသွားတာဗျာသူမပြည်လို့မရတော့အဲ့တော့ဥစ္စနောတော့ကြောင့်မိခွဲတဲ့လူပြည်တွေထင်နေတာအဲ့လိုဒါဆိုအင်တော်ထားဆရာတော်ရှိမှာမဟုတ်ဘူးဗျာအဲ့တော့အိမ်ပြေတော့ဟိုအိမ်အချင်းပြေတော့ဟိုနွားကျုပ်လို့သာလို့ထားတော့မှာရတယ်။ဘယ်ဖြစ်နေမလဲ။ကံစီဦးမှာ။အခုဖေကံကြီးနဲ့ကုကံကြီးနဲ့ကိုမေးနေမှာနော်။ဘယ်လိုမိစ္ဆာတွေဒီအားကြီးပုံပြေဗျာ။ကဲဒါဖြင့်ပြန်ပြောမယ်နော်ပြန်စပြေဗျာ။တမလားနှစ်ပုတ်ဆက်ထားတာလား။နှစ်ပုတ်ဆက်ထားတာပေါက်လိုက်ကြတယ်။တမကောင်းလို့ပေါ့လေ။တတိယာဇာပုတ်တော့ပေါက်လိုက်ယာဇာပုတ်တဲ့အရာကောင်းတယ်ဘာကောင်းလို့ပေါ့လို့သမတ်ကဘောဘောလားဗျာဒါပေမဲ့သမတ်ကပေါင်းတာဆိုတော့မပေါင်းခင်မစိတ်ဘူးလားစိတ်ပါတယ်ရှေးပုတ်တယ်ဘာပုတ်တော့မ
Apa? Eh, bungsu siapa? Kamu kau guru. Kamu kau guru. Aduh, bapa kau guru. Cipu sudah nyala ni, nampu ya buat itu nampi di jom. Cipu ini ya kala, buat itu nampu ya kala. Buat itu nampu ya kala. Adi ya lah ni. Terus nampu ya sesiapa mau tahan buat apa mana? Cipu kau me, tama kau dong ya kau. Yang kau me? Cipu kau me? Tama kau dong ya. Tama kau lah ni. Adi ya lah. Nampu terus nampu sesiapa me no? Sesiapa dah tama mana? Tambahnya tambah budi baru ini menumbia. Saya ni ada lagi bukan. Kau ni dia bukan ni ada lagi. Tu ramai semua budi sana. Oh, apa gaya? Kau tahu tu ni ramu ramu ni no. Yang lo budi no. Budi sana, kau tu ramu sana, banyak orang ni lo. Si bawa lakar dia macam ni ada kompi dia dia. Budi no biar kerja macam ni ada kompi dia dia. Kalau di tempat kami ya, aku jauh ni lupa baca. Kerja tata kongwan tata je ni lah lu. Sabung kerja dengan nama sebut. Asal ini dia dah cakap yang jauh nama dia. Siapa? Kami hal ini yang puri do sorry di. Puri do yang jadi sorry di kui, apa dia? Kui, kui ya kerja lah. Kerja ini no. Aikiri ari jangan lalu maji. Soro kuda do puri do yang jadi jola. Kujeng kiri ari biro soro kuda tosu lo. Kompi do kuda. Aik kompi ya lah. Kiri ya. Kau lah biar. Kau muiya di kau ya kau. Kau la na sejat la. Kujeng na sejat lah biar. Biar biar juga biar biar juga ni. Aduh. Tapi, kau sedih dah, kau ya kau macam mana dia? Kau ni nanti sedih atau kau tu kau nyawu lah? Tapi kau ni nyawu dia lah dia. Betul lah. Tapi kau mah tiga lah kriya. Kriya. Kriya dah jaga lah. Jaga lah sedih. Tapi, tapi waktu yang kau tu betul lah. Tu sedih ni, tu ya kau ni. Bukan tasha tu dia tua jom ni, mau bu. Tasha sedih, dua tahun kau masih ni, bapa tasha kau masih bu. Tasha, bukan aku hari mah biasa. Nampaknya tu memang ada wajah mana lah dia, tahu tak bila? Cincin dia tu nasi kuku tu bebas dia, apa yang tu nampak ringan lah dia, apa yang tu nampak ringan lah, dia orang lain tu memang, dah tiba dia kat dalam tiba itu, dah tiba dia dah sampai lah, dah tiba dia dah sampai lah dia lah dia, macam mana? Kau yang ini, kau yang ini, macam ni macam tu, nanti macam ni, dia jalan dah tiba lah. Bawa sahaja. Bawa sahaja. Mungkin ada orang macam macam. Kita nak membujuk ni, nak mungkin ada orang video lah dia. Oh, orang macam cepi dekat dekat, mih, cepi dekat dekat, mih itu, macam mih ada yang lebih sah. Anak orang kalau video sahaja nak orang itu, buat apa jenis video? Kenapa yang ada sahaja ni? Lepas itu sedut dia. Tapi video dekat sahaja nak mulu. Kerja di komputer dia lah dia. Ini siapa? Yang video ni dia. Wah, nampak kau bosan ya, biar. Nampak kau yang ni, lekau yang ni, tujuh belas macam nasi lor. Okey, sihir tak biar orang, tu nampak susah betul lah, biar. Yang biar me, nampak kau lah, nampak kau mana? Nampak kau ibu ya. Ya sah bunga, buat apa nampak bunga ni ya, kah? Baiklah. Ya sah bunga, buat apa nampak bunga ni ya, kah? Mintaan cerdak jadi, baiklah. Mintaan cerdak jadi. Nak kau nak, nak kau nak. Nak. Yang luar luar biar luar lah biar. Yang luar biar. Aduh, teman macam ni mah. Siapa nak bulu, siapa bulu? Siapa? Siapa no? Tapi bukti siapa biar nak bulu. Nak bulu. Bagaimana? Siapa? Tuh siapa dia? Nak bulu, kumpul cincin jauh, no? Siapa dia jaga lah, bukti nak bulu jaga. Nak bulu jaga. Yang tahu no? Nalai orang orang itu, macam macam ni baru jangan nak tuju. Kita nanti ada pihak pihak sahaja tu yang jenuh, mahu kerja ya dia ni lor, kalau dia ni, pihak tak apa pihak pihak pihak, yang awal mahu, pihak yang ini ada, pihak yang mahu, cuma dia kau ni jangan ni lor mah. Ayah lor, yang mahu sahaja ni, di si si bau ni, sama bau dengan kau, hanya kau yang jahat mah, terus aku sahaja tak mahu terima lah. Sesama biar mereka malu biar mereka tak apa dosa ni, baru lo. Tak apa dosa ni. Aku tu jauh ni jauh ni beranoh. Tergaya tu buk senang biar mereka apa tak dosa ni, baru lo. Tak apa dosa ni. Jadi malu biar lo biar lo. Aduh biar ni jauh lo biar lo. Bukan dia jauh ni, biar mereka ni biar lah biar. Apa tak dosa ni biar lah biar.
အဲ့တော့ကပါဠိလိုစာမွေးစကားလုံးတော့တောင်းပါဗျာဇဏကဇေညအဖြစ်ဖြင့်စာကျင်းစွာသောတမန်တိစာမွေးစကားလုံးတော့မဟုတ်မဲဇဏကဇေညအဖြစ်ဖြင့်စာကျင်းစွာသောတမန်တိမင်းတို့အဖေဥပိတာပုဒ်ဗျာစာကျင်းစွာသောတမန်တိလည်းရဒါပေမဲ့သူကစကားပြောပြီးထားတယ်ရွတ်လားဗျာဇဏကဇေညအဖြစ်ဖြင့်စာကျင်းစွာသောတမန်တိအဲ့တော့တမန်သူဘာထုတော့စာမန်သူဆိုနေကြတယ်ဆိုတာမဟုတ်တော့ဘူးရွတ်လားဗျာခေစကားတို့ပြောလိုက်တာ
ကျားလေးကောက်ပါနော်။ဟာ။ဒါနူပစာအပြင်ကြကြရည်တော့ဒီနှစ်ခုပုံမှာတည်နေတဲ့ဆက်ဆက်မှုတွေလို့ဆိုလို့ရတာပြရ။ဂျာရကောမှာဆက်ဆက်ပြ။အဲ့ဒီရရင်နော်။ဟာ။နေရပြီးရောပါလို့ဒါကောက်လို့ရတာဟုတ်တယ်။နောက်မှဒီလိုနဲ့တဲ့ပြီးဆိုရိုးဘဲခုစီဝရ။နောက်ဘုတ်ပြန်နေဘူးလား။ရှင်းပါရဲ့။ဘာပါ။အမကောမြန်နေတမကောတွေ့လာပြရ။ဟာနောက်ဘုတ်တမကောမှာလား။ အတမကောင်မနော်အချင်းဘုံရင်ကောင်မှာပြီးတဲ့တမကောင်လုံးရကောင်မှာတို့တို့ကိုကြားတဲ့ဆက်ဆက်ဆက်တဲ့ဥစ္စာတွေမှာတန်ခါအစက်ကလေးကိုဌာနူကောင်မှာချက်ချင်းတွေ့လာပြရဲ့။ဟောဝန်သူတို့ဒီတန်းသွားတာပြရဲ့။တွေ့လာပြရဲ့။ဟောရဆက်ဆက်ရမယ်ကြီး။ချက်ချင်းတန်းကောင်မှာနော်။ဟောမေကူတော့ဦးသေးတဲ့နာဘုံရကရန္တရာတိမိုးချာအပြင်ရဤတွေ့လာပြရဲ့။ဟောထိုရန္တရာဤတန်ခါတရာနှင့်ဂုံကလေးဦးသေးတဲ
ပြောလို့လဲ။ဟုတ်။ချက်တော့ပါလား။မှန်ပါပါ။နည်းနည်းချက်သွားသေးတာ။ချက်ပါပါ။အေးအဲ့လိုအဲ့လို။ဒီမကောင်။အော်ဒီကျန်ထားတော့အောင်လို့ပြောင်းကြည့်လေး။အဲ့တော့တာမန်လူဆိုတော့ပဲဒီနေရာကိုတော့ဂျမ်းမြတ်ဒီတာမန်လူနဲ့နည်းနည်းသင်ပြရမယ်နော်။ဟုတ်။ဂုံကုန်ရကသူတို့သိသွားပြီ။စီဝရတန်ကားဆိုဘလို့တန်ကားမသိဘူးအထူးမပါဘူးလို့လာပြရ။ဟာဒီရဟန်းရဲ့တန်ကားသူတော့ပြလာပြရ။ပရိသတ်ဆန်ရဆန်ရဲ့တန်ကားမဟုတ်ဘူး။ဂျောင်းလူပြီးသားပြတ်သွားရဟန်းတန်ကားပြတ်သွားပြီလာပြရ။ထူးပြလိုက်တာတော့။ဒါပေမဲ့အထူးပြတော့မစော်တော့ဘူးနော်။ယဟန်းဤအင်းကန်ဘသူကပန်းချင်တော့ယဟန်းပန်းချင်ဘသူကဥစ္စာတော့တင်္ဂနာဥစ္စာမြင်မြလားနော်အောင်လေးရအဲ့ဒီမှာဥစ္စာဘာလို့ရေးမလဲတန်းဥစ္စာဘာလို့ရေးမလဲတန်းပန်းရှင်ဘာလို့ရေးရုံပဲဗျာတာမီပါလေရုံးဗျာတာမီတန်းတာမီဖြစ်ဖြစ်ဆက်ကြီးဆိုတော့တာမန်နေလားတာမီတာမီဖြစ်ဖြစ်ဆက်ကြီးဆိုတော့တာမန်နေလားတာမီတာမီဆက်ကြီးဆိုတော့တာမန်နေဇန်တိုင်းရေးလို့ပြောလာဗျာတာမီရရှိမှာဟဲ့တန်းလေးပါစေတေးသေးတယ်လို့မပြလိုက်မတော်တယ်ပြောလာဗျာဟာအဲ့တန်ဆိုဥစ္စာရှိအောင်ဤနဲ့သုံးတာသူတို့ရှိဤနဲ့သုံးတယ်နော်ဤဒီမကပါဝီတော်တိဤကဤရောစဝန္ဓုမန္တုနာပစ္စယဟောအဲ့ဒီအခုဒီလိုဆိုရုပ်လိုက်တဲ့ဟာဒီအားလုံးဟာတဲ့ရှိနဲ့ကိုဟောတဲ့ဥစ္စာတွေပဲအဲ့ထဲမှာအသုံးများတော့ပြောရတာမင်းကဤနဲ့ကိုအသုံးများတယ်ဓမ္မတရားတရားရှိသူဆိုရင်ဓမ္မီတရားရှိသူပြောတာဗျာဟောဒါလို့ဤနဲ့မသုံးရင်ဤကိုဤပြုလိုက်လို့ဆိုရင်ဓမ္မီကတရားရှိသူဒါပဲနော်ဟောဓမ္မီဓမ္မီကဓမ္မီလို့သုံးတာရတ္တတိခိုင်းဓမ္မီကလို့သုံးတာကဆိုအသရဆိုတာလို့ကုဋေတတိခိုင်းဟုတ်လားဗျာအာအဲ့ဒီကျန်တာဟာဒါဖြင့်တရေရင်းစက်ကြည့်တဲ့အခါကျတော့ပါမီတန်အဖြစ်ဖြစ်စက်ခြင်းဆိုသောတဏ္ဍတိဗါရဲတော့တဏ္ဍတိတဏ္ဍတိစက်ခြင်းဆိုသောတဏ္ဍတိရပါလားဗျာအာအဲ့ဒီတာမီကိုဦးဇုံတို့စက်ကြရမ်းမှာဘယ်လိုပြောမှန်းတော့တန်ပန်းဒါဆိုဒီကောင်ပဲပြောသွားမလို့တဏ္ဍတိဒါဆိုကတော့လည်းပြောလားဗျာအဲ့တော့သရုံးနဲ့ပြည်တယ်ဘုဇာဏပြီးတယ်။အာကျုပ်ဘယ်အရာမသိဘူးပြ။အဲ့တော့အရင်မသိရပြောလို့ဘုသင်တော်မူတာလားဗျာ။ရင်မသိရပြောမနေနဲ့ဘုရောတရကားကိုပြောလို့မမြင်ဘူး။မင်းတို့ကြီးအရာနာကြီးတယ်ပြောမမြင်ဘူးဗျာ။ဘုရောတော့မြင်ဘူးတော့ဘာကောင်းမလို့ယုံတာလားဗျာ။မြင်ဘူးလိုက်တာပြောမလို့လို့။အာမီတန်ဆက်မယ်။တတိအာမတာမာရီဆက်မယ်။ဒါအခုဆရာကတော့သုံးလာစကလုံးတော့။ကစ္စည်းတန်းကြီးကတာမီတန်ပြုတ်လာဗျာ။အဲ့တန်လေးကိုဘာလက်ကြီးကိုမအပြူပြီးကြတာပြုတ်လာဗျာ။နောက်ပြီးတော့ဒီဟာလေးကိုတာမရှိတဲ့ဒီအားလေးကိုအားလေးကတွေ့လိုက်တွေ့လားခင်ဗျာရုပ်တို့ချင်အဲ့လဲနော်တာမီကိုရုပ်တဲ့ပဲတာမီကတန်ဤဟုလို့လည်းရဲ့တာမီကတန်ဤဟုလို့လည်းရဲ့တန်ဖို့ဤပစ္စည်းဖြင့်တန်ဤဟုလို့လည်းရဲ့တန်ဖို့ဤပစ္စည်းဖြင့်တန်ဤဟုလို့လည်းရဲ့ဤကလေးကိုမာပြူဤကလေးကိုမာပြူဘာကြောင့်ထရီဤတော်ကြောင့်တွေ့လားခင်ဗျာဤကလေးကိုမာပြူဤကလေးကိုမာပြူ
ตานะสีโตอาโกอาริกาปิยุตามิหุจุปิบาติตามะตังตามะตังวินิตุละเปียตามะตังตามะตังองค์สาองค์สาอีสีโตตุอีสีโตตุวาปันเซวาปันเซนี่คือว่าองค์นาสรแล้วล่ะเปียเราก็อังกฤษก็รู้อย่างโหล่ะเปียอ้าวยาวล่ะเจเจนก็บอกเราด้วยล่ะเปีย อ้าวตัมมาอธุมิยีได้กุมูนี้กุมดีเยบาตัมมาทุยีได้ตัมมาทุเลนี่เนเนสุไลมะตะกาสะกูหลอกปี้ตอลุเจอุตระกุมมาเวนะล่ะเปียตะเปยีวุติตาตัมมากัมมะกัมมีสติสวะเลยเนาะบาสุตะตะเรยีสะกะโรเนปิ่ดล่ะเปียเออตัมมิตะเมนสัตติได้มั้ยเนาะอะลุเจเจนะนะบอกล่ะเปียไอ้กองเนี่ยเอาเสร็จตอลุ สักขุโตตสักขุเมษิสาธนามกุเมษุบอกแล้วเนาะโหเจ้าบอกน่ะเว้ยอ่ะอสาเจ้าเต็มเลยไม่รู้โตตนาตุลาเว้ยตุลาอะยะมะตุสัตโตตมะบอกได้เหรอยะมะตุสัตโตตมะนี่สิ่งนั้นนี่เดี๋ยวนี้เราไม่ยีผิดหรอก ทีนี้ไม่ยีได้แล้วน้าเลยเอาတော့อาจารย์น่ะน้าเลยบล็อกเลยเลยဆိုသူติดတော့မှာဗျာအရာမတူဆက်သမ္မာစက္ခုမျက်စိတောတနာဘယ်သူကမျက်စိတရက်တော့အစုံအမိနာမှာတော့ဓာတ်တော့တောင်းတာနော်မျက်စိတရက်ဒီကောင်းပါတော့နာနာပဲနှခုလုံးပါပြည့်နေတော့ဓာတ်နေပြည့်နေနော်အရာမတူဆက်သမ္မာနောက်လာရင်မယ်နောက်လူရတော့မလို့ဒါကိုဖျက်လိုက်တော့နော် ရန်နကုဆက်သုံးသမတ်ဟောရုပ်ဗျာရန်နကုဆက်သုံးသမတ်ဒါတဏ္ဍုဆိုမလို့ကဘုဒ္ဓသနာပါလားမပါဘူးဂုံကုဒိဆက်တဲ့ဟာသူဆိုလို့ရပါမလားမရပါဘူးအဲ့တော့ပြောချင်တာပြောလာဗျာဒုသမတ်တစ်ခုကလွယ်ကျန်တဲ့သမတ်၅မျိုးကိုအဲ့ဒီဦးဇင်းတို့တတိအကုန်လုံးကိုဂုံကုဒိဆက်ချလိုက်လို့ပြောလာဗျာဟုတ်ဘယ်ကလွယ်ရင်တော့ဒုသမတ်ကလွယ်ရင်ညမျိုးမယ်နော်ဒုသမတ်ကလွယ်ကျန်တဲ့သမတ်၅
ya. Apa jom dua nama kamu cerita lo. Beran aku sa. Dua nama. Kamu mana? Kamu baru. Kamu mana ya? Kamu mana ya? Dua. Sekutu di siapa pinjam dua le? Ya nalo no. Dua ni tu dia no. Bahu mana? Dia bokong nak kau ilu jalan ke sana ya? Sekutu ah. Jadi nama siapa siapa kamu? Wujud dalam buaya kau suka mana? Wujud dalam kau mana? Kau. Kau mana? Barai tu, tuan tuan macam jalan tu, siapa yang agak lusuh mana? Ha, yang agak lusuh mana? Siapa yang agak? Terhad ku yang agak mana? Ha, siapa yang kau macam tu? Napa, nanti lagi jangan macam bobi nak lepas. Ha, hanya tu jalan, napa yang kau mana? Ha, so nama biobi bi, tuan tuan macam terbawa tuan tuan di negeri di mana siapa kau biro, napa tuan tuan perlu tak kau lepas lagi? Ha, tahu tak? Di mana jalan, napa kau tahu dah, nanti lagi jalan, tu macam kau lusuh ni, nanti jangan macam lepas lagi. Ayo nak buat apa mana? Wujud dana lah, siapa nak buat lah? Siapa nak buat? Tapi tuan tuan mah, perlu semua siapa dia kah? Nak buat dia kah? Tapi di kampung semua macam bau, tapi semua macam piar lah dia. Kampung semua macam bau, betul tak dia? Tapi semua macam bau ni kan? No, bau ni cai bau ni biru, cai dah sura dua darah, dua macam dua darah jodoh sen. Ayo apa dia? Ayo dulu lah, komunis saja, tapi mah tanu melayu, bahasa melayu. Ayo, dua-dua yang sama, budi ini, inya menya berkatan. Dua-dua ini belum ya? Inya berkatan apa? Cincin, arun, abeni, abeka, belum ya? Abeka, ada apa ni? Baru kita nak kau lah. Ia le, ia le, ikat dia, ikat berkenan, cincu jangan nak pergi, belum ya? Isu lau ciri seru aja ni di biru mana ni rumi lelu bangai ramai macam tu cerita apa dia? Cerita kuar eh, sekuar eh, makan aku ye, ingat asyiknya tu kupi sedih, tu lah dia. Toda le makan aku ye, ingat asyiknya tu kupi sedih, tu lah dia. Ingat asyiknya tu kupi rapali pada lebih ni jenis ni dia.
ဲ့လားအဲ့တော့အင်္ဂါဇာတော့ဦးဇင်းတို့ဘယ်လိုပြောလိုက်လဲအင်္ဂါဇာအင်္ဂါအစိတ်ပိုင်းတစ်ခုဖြစ်တယ်တွေ့လားဗျာအဲ့ဒါဆိုလည်းတို့ပေါင်းလာဗျာဒါကြီးရောကွာတဲ့ဒါလည်းပဲအင်္ဂါအစိတ်ပိုင်းတစ်ခုဖြစ်တယ်တွေ့လားဗျာဒါကြီးရောကွာလို့ပြောလို့တွေ့လားဗျာမဟုတ်ပြမနေနဲ့သူလည်းအင်္ဂါအစိတ်ပိုင်းတစ်ခုပဲဖြစ်တယ်တွေ့လားဗျာဟုတ်မလားအဲ့တော့ဘယ်လိုပြောလိုက်လို့အင်္ဂါဇာတော့ပေါ့လားဗျာချင်းချင်းဘာဖြစ်တာချင်းသွားပြီးတော့ကြည့်ရမလို့တို့တစ်ခုကိုအချင်းချင်းဘလို့အချင်းချင်းဘလို့တူအောင်ပက်ခကြည့်ရမလို့အင်္ဂါအစိတ်ပိုင်းဖြစ်တာချင်းတူတယ်လို့ကြည့်ရမလို့လားဗျာဟုတ်ဒါပြန်လို့ဒုံသမတ်တွေဖြစ်လာလို့ချင်းတခြားလားအချင်းချင်းတူနေတာလားအချင်းချင်းတူနေတာဟုတ်လားဗျာဟုတ်ဟိုဒီမှာတော့ပြောသလိုဒီမှာတော့ထိုင်နေတာဟဲ့ကောင်မင်းအဲ့ဒါစပေါ်တယ်ဆိုတော့ပေါ်လိုက်တန်းစုပါလားနော်ငယ်ပါပေါ်နေလို့ပြောရတယ်เออปอลิตันสุเลยนะเองนี่ซะเนาะเนี่ยเงยบาซะนี่ปองจาเลยก็เงยแล้วบาล่ะเนี่ยกงหยอจี้มาบาล่ะล่ะเนี่ยตะจี้อ่ะบ่เนาะเงยบาริบ่โหลอ๋อดิดิเมียกัดบ่โหลทําไมจนลงโชว์มิ้วตีจองวุฒาเราเรามาลั่นมิ้วมาพ่อมาเนี่ยใส่ออกไปเลยโหมาจี้โอดิดิกัดเสียอ่ะเนี่ยเงยแล้วบาหมกแล้วเนี่ยเงยบาริจี้บาเว้ยอ่ะเนี่ยเดี๋ยวเดี๋ยวว่าอึโหว่าอ่ะเดี๋ยวมาเดี๋ยวตัวเดียวนี่คุยซุบดูโรดมาโหแมดงน้องนี่ดาเมนี่นั่งอยู่เฉยๆดูๆเว้ยลูกน่ะยีนี่แหละตัวเดียวမျိုးบ่เนาะเฮ้ยตัวเดียวแล้วเนี่ยแกอยู่เฉยๆดูๆจริงอ๋อโหมามูดีมูดีโมรัวเฮ้ฮ้าเนี่ยลูกนี่แกตัวก็เลยยีเร่ยุบดิแบบก็ประมาณนั้นแหละเนาะยีเร่ยุบมาเว้ยเออตูอู้ล่ะยีเร่ยุบจริงตูมาตะยุบแท้บ่าลูกอ้าจองตะยุบลูกบอกล่ะลูกเนาะสัตว์ตับเปี่ยวหมดแล้วได้ล่ะเปียเนาะสัตว์ตับเปี่ยวหมดตะยุบแท้บาน่ะล่ะเปียเอ้ยมีหมดเลยดาภิญญัติเนี่ยนาลาอิงกาเยอสิบันอัจฉิญอิงกาอิงกาซะอัจฉิญขึ้นน่ะล่ะอิงกาอัจฉิญขึ้นน่ะอิงกาอสิบันขึ้นน่ะพ่อเปียน่ะล่ะเปียเอ๊ะดูปิกขะอิกขะจีเด้โตบ่ล่ะเปียไอ้จะจังน่ะนะรู้เจอแล้วมั้ยเนาะဘာသာမှာစမှာတော့အင်းနာမိညာပိဋကတံဘာဘုံဘူးလေးဘုံတော့နော်တရဏနှုတ်ဆက်တော်လွတ်လာဗျာစစ်နမောဘုရားဘုရားသဘောပေါက်ကြည့်တာကြီးကိုတိတ္တာကြီးကိုဗျာဒီဟာဘုံနဲ့တရဏလားဘာလို့ဆိုတော့တိတ္တာကြီးကိုလဲတော့အဲဆိုဘုရားတို့မြေနဲ့ကြားဘူးနေကြားဥစ္စာတွေလည်းဖတ်ကြည့်ကြည့်ဗျာသာရိပုတ္တမောက္ခံလာနာသာရိပုတ္တကသာရိပုတ္တမတိတပါးတွေ့လားဗျာအာမောကလနာမောကလပြေတပါးတရတိဖြစ်နေဘူးလားရှင်နေပါလားဘောသမန်ဆက်ပြန်ညာညာကတ္တံပါဤသာဤနော်အဲ့တော့ပါဠိတရချင်းတွေ့လားဗျာပြောစွန်းတော့ဘောပြည့်ဒီမှာဘောပြည့်တဲ့ဟောဒီမှာဓာကြီးကစုပ်ဖို့ပင်ပေါ့ဓာကြီးကဝိဖို့ကိုတူလားဒီမှာသူတို့နှစ်ခုဘာဆက်မလို့အညာမြညာဘက်ကတို့အချင်းချင်းဘယ်လိုတူနေတာလုံးလဲစာရင်းကရိယာအချင်းချင်းတူနေတာလေနားလားဗျာဒါနဲ့တွဲပြီးကြီးနေတာဟုတ်လားဗျာဟုတ်ဒါပြန်ပြန်ပြောရအောင်ဒုံသမတ်ကဘာသမန်ဆက်မလို့ဉာဏ်ဉာဏ်ဉာဏ်ဘာသမန်ဆက်တာဘုံဘူးလေးဆက်လို့ရလားမရပါဘူးဘာကြောင့်မရတာလဲစေဘဝိသေတနာမဟုတ်လို့ဒရဏခုဖြစ်နေလို့ဒရဏခုဖြစ်နေတယ်ဘုံမပါလို့ဒရဏဝိသေတနာဘုံမပါလို့တွေ့လားဗျာဟုတ်ဒါဆိုရင်အဲ့ဒီဒုံသမတ်မှာတပါဆိုကျန်တဲ့သမတ်၅မျိုးနဲ့အဲဒီဥစ္စာဂရိတ်ဘုံအကုန်လုံးဘာဆက်မလို့ကုန်ကုန်ရေဒီတနာမှုတွေကိုဒီအမကြီးနော်ဆရာကြီးကကြွကြွနေမစိုးလို့ဟာတော့ဘယ်လိုဆောင်မလို့မသိဘူးကွာဆောင်ဘွားကတော့သွားတော့နေမစိုးလို့ဗျာအဲ့ဒါဒီလိုပညာမရတာဒီလိုအဲ့လိုဘောင်းဘုတ်လေးပညာမပါဘူးပုတ်တော့ကောက်ပါလေခေါင်းရတဲ့ကာမျိုးအုံးလုံးချောင်းလုံးကောက်တာမရှိဘူးဗျာဆက်ချင်းကောင်းလို့ဘုံတွေ့လာဗျာအဲ့ဒီကနေတော့ဒါပြန်တန်မာဆက်မျိုးပြတ်သွားတယ်ဘာလဲတော့တန်မာဆက်မျိုးစာလုံးပြန်ရတော့မယ်လို့ဒီနေ့တော့တမတ်ကိုစပြန်တယ်လဲအောင်တမတ်ပုဂ္ဂိုလ်များတာမဟုတ်ဘူးစီဘောနောက်ဘောစရနော်ဟုတ်နှစ်ခုလုံးပေါင်းရင်တမတ်ကိုပေါ့မှာနော်ဟုတ်တမတ်နှစ်ခုပေါ့မှာလားမရဟုတ်နှစ်ခုလုံးပေါင်းလိုက်ရင်ဘာပေါက်ဖြစ်သွားလို့တမတ်နှစ်ခုအခုကောပြောတဲ့ခါကျတော့တမတ်ကောတွေ့လားဗျာဟုတ်ရှင်းဆိုတိုင်းရှင်းလို့ဆိုလို့မရဘူးရှင်းလို့ဆိုလို့ရတာဒုံသမတ်တစ်ခုပဲရှိတယ်လူတော့ဒုံသမတ်တစ်ခုပဲရှိတယ်တွေ့လားဗျာဒါဖြင့်ကျန်တဲ့သမတ်5မျိုးနဲ့เนาะကျန်တဲ့သမတ်5မျိုးနဲ့တတိအကုန်လုံးတတိပိုင်းအကုန်လုံး
ဝိသေသနာဘုရားကဘုရုစုမနောဝိသေသနာဘုရားကစေဘုရုစုမနောဝိသေသနာဘုရားကဝိသေသနာဘုရားကဘုသမတ်တခုလည်းမှာပဲစေဘုရားကနောဘုရားကလည်းမျက်စက်လာမယ်နော်ဟုတ်ဝိသေသနာဘုရားကတွေ့လာဗျာဝိသေသနာဘုရားကပြည်တာနော်ဟောသမတ်သမဘုလို့တော့ပေါ်မှာတွေ့လာဗျာဒါပေမဲ့သူတို့ကဂျားနဲ့မှာဂျွိုင်းနေတခုလာမယ်နော်ဂျွိုင်းနေတာတာမဆက်မှာလားတာမဆက်မှာဘုသမတ်ပါဘာတာမဆက်မှာနော်ဉာဏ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 ်
ဒီမှာဝိသေသနာလို့တိုင်းပါမှာတော့ဝိသေသနာကိုတတိယမြေဘယ်လိုပေါ်လဲဆိုရင်ကိုသောသာဆိုရနော်ဒါဖြင့်အဲ့တော့ဒုံတော့မှရှိဖို့လည်းကောက်တယ်နောက်ဖို့လည်းကောက်တယ်တရက်တယ်ဆိုကျန်နေမှကျွန်တော်တွေ့လာပါဗျာအဲ့တော့နောက်ဖို့လုံးလုံးမကောက်တွေ့လာပါဗျာကျန်နေတော့မှဒီတရက်ဘာမှမကောက်တော့ဘူးလေမှန်ကျန်တယ်အဲ့တော့သူ့ကိုကြတော့ဘာသာမှန်စက်မတော့ဆိုတော့ဂုံဦးနေဝိသေသနာဝိသေသနာပြင်စာယူဆောင်တော့တာမှန်ဒီတွေ့လာပါဗျာဟုတ်အဲ့ဒီကျန်တာဟုတ်အဲ့ဒီကျန်နောက်ဖို့ပြောပြီးရတော့မှနော်ဒီနောက်ဖို့ပြောပြီးတော့ဦးဇနုတာပွဲသိမ်းသွားပြီဗျာပွဲသိမ်းတော့လေအဲ့တော့ဗုဒ္ဓဘာသာတို့ငါးမျိုးတော့ဗုဒ္ဓဘာသာလို့ပြောပါလားပြန်နော်ဟုတ်ပါဒမတ်တို့ဗုဒ္ဓဘာသာသူလည်းပဲဒီဆက်ချင်းတူတူပဲအညမြဘက်ကတော့ဘာတို့ကိုလည်းတွေ့လာပြီဟာဘာလေးချူလူပါမှာတော့ဆိုတော့ဗုဒ္ဓဘာသာမအညပဒတ်ထေသူဗုဒ္ဓဘီဘာလဲတော့အညပဒတ်ထေသူဗုဒ္ဓဘီအညပဒတ်ထေသူဗုဒ္ဓဘီဘုဘိသမဘာတဲ့အင်းညဘုဘိကြောက်အောင်ဘာကောက်ပါလဲအင်းညဘုရားပါပါတမဘုံလုံးမဟုတ်ဘူးတဲ့အင်းညဘုတတ်တော်ကောက်အောင်တွေ့လားဗျာဟုတ်အင်းညဘုဆိုတာဒီကိုပြောတာဟုတ်ဗျာတမဦးသူတို့ကြားဘူးတာပဲစပြမယ်နော်ပင်စဆက်ခုတထာကတော်မျက်လုံးငါးမျိုးရှိတာဘယ်သူတော်မျက်စဘုရားပင်စဆက်ခုရမျက်စဘုရားယာယီဘုရောတော်ဘုတို့တွေ့လားဗျာအဲ့လိုပုဒ်တော်ဘုသွားပေါ်ရတဲ့အတွက်ဘုပ္ပိသမမှာပုဒ်တော်ဘုသွားပေါ်ရတဲ့အတွက်ဒီပုဒ်တော်မပေါက်ခင်မှာပင်စနဲ့ဆက်ကူကတမတဘုတ်ဖြစ်နေပြီလားဖြစ်နေပါလားအဲ့တော့တမပုဒ်လို့ညားကားလို့ပြောစကားတွေ့လားသူကြတော့ဒီအညဘုမပြောခင်မှာတမသူအောင်ပင်စဆက်ကူတမတဘုံလုံးဖြစ်နေတွေ့လားဗျာဒါပြင်ဘုပ္ပိသမမှာစကားရင်ဒေါ်တမတို့ရှိဖို့အရာကလည်းကောက်တာမဟုတ်ဘူးတဏ္ဍတမတို့လိုဝိသနာဘုအရာကတော့ကောက်တာလည်းမဟုတ်ဘူးတွေ့လားဗျာဟုတ်အညဘုံကိုတရားကောက်တတ်တာဖြစ်သည့်အတွက်အညဘုံမပေါ့ဘူးရှင်းရသမပေါင်းမိသားဖြစ်နေတယ်ဆိုတော့သမပုံလုံးရကလို့စကားပေါ့ဘလို့စကားပေါ့သမပုံလုံးရကဘောပေါ့တော့ဗျာဒါမဲ့ဘုံပြီးသမမှာသမပုံလုံးရကစကားမယ်နော်ဟုတ်အဲဒီဘုံလုံးပေါ့မှတော့ကိုယ်ဆက်ပဲကြောင်တော့မကြံသေးတဲ့အညဘုံကိုတော့တွေ့လာဗျာဟုတ်ဒါကြံသေးတော့အညဘုံအညဘုံဆိုတော့ဝိပတ္တုပုံတစ်ပါးရှိတယ်လို့ပြောတွေ့လာဗျာဟုတ်ဘောပေါ့ဗျာဟုတ်အဲ့ဒီကျန်နေနော်ရသောပဲမျက်စိမနှလုံးရှိတော့အားလုံးရှိပါတယ်မဟုတ်တယ်ဟုတ်ပြောမလို့ညလေးပေါ့ဒါတော့ဥစ္စနုတ္တရင်မြင်ဘူးနေရပေါ့ဒါကမျက်စောပြားလေးပေါ့တော်ပင်ဆက်စက်ကိုကြားဘူးလားနေရုပ်လေးထက်ဘူးခဏမှမျက်လုံးတလုံးဒီပန်းတော့မှလည်းမျက်လုံးတလုံးကျွန်တော်မှလည်းမျက်လုံးတလုံးဟာဒီမှာလည်းမျက်လုံးတလုံးအားမျက်လုံးကိုရမပဲပြောင်းမကြမ်းကနေအရင်ရင်အရင်ရမှာပေါ့အလိုအလိုပြောရမှာကိုယ်နဲ့လားဗျာ။ညာမျက်စိကိုပြောလို့ပြောတော့သူပြောမှာမတရဲလို့တစိမ့်လို့ဖြစ်တာပဲဘုရားကလည်းဒီလိုကြည့်ဟုတ်။မဟုတ်တယ်ဟုတ်ပါဆုံးခဲ့။သာသနာတိုးတဲ့ကောင်လို့။ညာမျက်စိကိုပြောတာနော်။ဟုတ်။ဘုရားတို့ဒီကိုပြောပြနေတရားကြတော့သူကဟောဗျာဓမ္မစကုကိုဟောတာဗျာ။တရားမျိုးပြောနေမျက်စိကိုဟောတယ်။ရောက်လားဗျာ။ဟုတ်။ဒါဖြင့်ဘုံမီသမမှာအင်းညာဘုကတတ်တက်ကောက်တတ်ဖြစ်တဲ့အတွေ့နော်။အင်းညာဘုကတတ်တက်ကောက်တတ်ဖြစ်တဲ့အတွေ့ငကိုရီကအင်းညာဘုမပေါက်ခင်မှာသမကပေါင်းမိသားကြီးသဘောလုံးဖြစ်နေသည့်အတွက်သမပုံလုံးအရာနဲ့အညဘုတ်အရာနဲ့ကောက်မယ်။ဘာကောက်မလို့ဗျာ။သမပုံလုံးအရာနဲ့အညဘုတ်အရာကောက်မယ်။ဟုတ်ပါလား။ဟုတ်။ကိုယ်ရင်းစက်ကတော့ဒါပဲနော်။ဟုတ်။ကဲတဘုတ်လက်သေးဆုံးပြတန်းသားမယ်ဗျာ။လက်သေးဆုံးရတော့မယ်ကြည့်။လက်သေးဆုံးဒီပုံစံနဲ့လုပ်လို့ရတယ်လေ။တိုးတော်လည်းပဲကိုသူတို့ဇံဝဲရပါရာစီနံဆိုတော့ပါရာစီနံပြောက်ဦးဒီထုတ်ပြအောင်ဗျာ။ပရိညာတက်ခံတော်ခိနာတော်ဒီနာတော်လားအာလောကုဏလားအာလောကုဏအာလောကုဏလားညာလားညာလားအာလောကုဏညာတဲ့ဇိတိတာကုံတော်တော်ဘဂရကံဒါကအလိုဓမ္မဘုံတော်ဟာဒါအာလောကုဏသူပြောတာနော်ဟာဒီညမှာအာတော်ရဲ့ဒိဋ္ဌာတော်ကုံနဲ့ဆိုတဲ့ညာတော်ကတော်တော်ဘာပြောတာမေးရဟာ
ပရိညာတတဘုခန္ဓာတဘုဘာခန္ဓာနဲ့ပတ်သက်တာရဲ့ပရိညာတမှာပိုင်းခြားတဆိုတာအတီတီတလုံးတာပြီးပိုင်းခြားပြီးသွားပြီတွေ့လားဟုတ်တို့တော့ပိုင်းခြားပြီးသေးဘူးတို့တော့ပိုင်းခြားနေရတယ်တော့ခြုံလုံးဆိုခြုံလုံးတော့ထင်ပါသလိုဟာဒါပထမကနေပိုင်းခြားသေးရအခုထိတွေ့လားဗျာမပြီးသေးဘူးတော့ကြောက်လို့ရှိရင်တခြားကြီးတော့ထင်ပါသလိုနားရတာဗျာသူကတော့ပြီးသွားပြီတွေ့လားဗျာဘုဇုံတို့ပြောတော့ကပိုင်းခြားတတ်အောင်ရှားစဲဖွေစဲလုံးကြည့်စဲနားရတာဗျာပိုင်းခြားစဲနော်ပရိသာနန္ဒအန္တရစိကတော့တွေ့လားဗျာရနာကြောင့်ဘာနဲ့တော့တော့တော့ပြည်စင်းနေပြညာတာဟုတ်လားဗျာခုမသိရမရှိဘူးကိုယ်ပိုင်းခြားပြီးသွားရဲ့ဗျာဒါပေမဲ့အဲ့ပညာတာနဲ့ခန္ဓာနဲ့နှုတ်ဆက်ထားတဲ့အတွက်ဒါကြီးကတမတ်ပုတ်လို့တပုတ်လုံးဖြစ်နေတွေ့လားဗျာဟုတ်နောက်ဒီမှာအင်ဂျင်ဘုတ်ကသတ်သတ်ရှိနေမှာလေဝိပတ်တူတွေ့လားဟုတ်ဒီမှာလဲဟုတ်ဝိပတ်တူလားအင်ဂျင်ဘုတ်လားအင်ဂျင်ဘုတ်ဟောအင်ဂျင်ဘုတ်ကိုတီးခြားတော်တဲ့တာဖြစ်တဲ့အတွက်သူ့ကိုကြောက်လို့ရှစ်ဝိသေသနာဘုတ်အရင်မကောင်းနဲ့ပညာတဲ့ခန္ဓာဟုသောအမပုံလို့ရအောင်ဆောက်ပါလေတွေ့လားဗျာအာအဲ့တော့ဦးဇင်းတို့အဲ့ဒါဒီတိုင်းမှာပါတယ်အဲ့အဲ့ဒါဒီကောပြမယ်ကောပြနားမယ်နော်ဒီနေ့ဟိုတမတ်ကိုရေးတော့မှမလို့မရေးခင်မှာအဲ့လိုချိန်ပြီးရင်တမတ်တို့အကုန်ကုန်ပြီနားလည်လားဗျာအာပြောအနေနဲ့သွားတာဗျာအကုန်တခါနဲ့ပုံထားတာပြီးလေဟာဒုံမင်းဘယ်လိုလုပ်မလဲကျွန်တော်ပုံမင်းဘယ်လိုလုပ်ဘုတ်တမတ်မင်းဘယ်လိုလုပ်မလဲဟာဒါကတော့ဒုံတမတ်မေးလာရောဒုံတမတ်မင်းကဘုံလေးစောက်လို့မရအောင်တခါနှစ်ခုဖြစ်နေတော့ပြလားဗျာအာပုတ်ကြည့်ရတယ်ချင်းချင်းတန်းကွဲတာဗျာပြောမလို့တန်းရေးတာဦးဇင်းတို့အဲ့ဒါလေဦးတို့ချင်းချင်းပါပါကြည့်အညာဘုတ်တိကြကောလတာဖြစ်တဲ့အတွက်သူကရှေ့ဖို့ဆိုတော့ဘုဒ္ဓသနာအရင်မကောက်နဲ့ဒါပဲရင်ကောက်မှတွေ့တာဗျာ။ဟုတ်။ပုံလို့ရင်ကောက်မှာနော်။ဟုတ်။နေကောက်ပြီဗျာ။ပရိညာသက်ခံတော်ကိုတဲ့ဝိဇုဆိုရင်ညက်ကောက်ပါဝိဇုနောက်ထောင်းတော့မှပြောတော့မယ်။ဝိဇုဆိုရင်ညက်ကောက်ပါဆိုညက်တန်းကောက်တော့မယ်ဗျာ။ပရိညာသက်ခံတော်ဟူသောပရိညာသက်ခံတော်ဟူသောတမတ်ပုံလို့ရင်မှာလား။ဟုတ်။တမတ်ကုန်လို့အရာကတမတ်ကုန်လို့အရာကပဉ္စအပ္ပိပဉ္စအပ္ပိသောခန္ဓာသည်ပဉ္စအပ္ပိသောခန္ဓာသည်မௌဇာအပြင်ရာ၏မௌဇာအပြင်ရာ၏ထိုပဉ္စအပ္ပိသောခန္ဓာ၏ထိုပဉ္စအပ္ပိသောခန္ဓာ၏ဒီနေ့သူနဲ့ဆက်တော့မှာနော်ယန္တာတရဏေယန္တာတရဏေဘုံဟူနေဘုံဟူနေဟောယန္တာကိုပြောတော့မှာဆိုရင်ခန္ဓာကိုအကုန်သူမပဉ္စနဲ့တာမရှိဘူးလေတွေ့လားဗျာဟုတ်ပါတော့ဗျာကုန်ကုန်နေကုန်ကုန်နေဝိတ္တနာဝိတ္တယအပြည့်ပြည့်စာခြင်းကိုဆိုသောတမ္ပန်တိဝိတ္တနာဝိတ္တယအပြည့်ပြည့်စာခြင်းကိုဆိုသောတမ္ပန်တိအာနုပ္ပစာအပြည့်ရာဤအာနုပ္ပစာအပြည့်ရာဤသူကစာရဲတမတ်ပုံလို့ကောက်ထားတာကိုလို့တမတ်ပုံလို့အရာကားလို့မရှိတော့ဘူးလားဗျာဟုတ်သောပေါ့လားဟုတ်ဒါဆိုဘာရတော့အင်ညာဘုရားအင်ညာဘုနော်အင်ညာဘုကဇာတအေဒာဣမာလို့လေးလုံးရှိတယ်နော်အဲ့ဒါမှအသုံးအများဆုံးပြောတော့ဣဒာတကယ်လို့တနဲ့ဆိုရင်တဟုသောအညဘုရားကအေတနဲ့ဆိုရင်အေတဟုသောအညဘုရားကကိုအသုံးရတာမဟုတ်တော့အေတတော့မသုံးတွေ့လားဗျာဟုတ်အေတဟုသောအညဘုရားကအေတဟုသောအညဘုရားကဘယ်လိုလဲဆိုအေတထက်ဆိုလိုက်နားလည်လားအဲဒီကတော့နောက်နေ့မှပြောတော့မယ်အရှင်ပြောလို့တော့အေတဟုသောအညဘုရားကအေတဟုသောအညဘုရားကဘုံဘုတ်ချဌာနုပ္ပစာတုဖြင့်မှတ်အပ်သောဘုံဘုတ်ချဌာနုပ္ပစာတုဖြင့်မှတ်အပ်သောပဉ္စအပ္ပိသောခန္ဓာ၅ပါးရှိသောပဉ္စအပ္ပိသောခန္ဓာ၅ပါးရှိသောဘုဗ္ဗိအတ္တတိရှိလဲပေါ့ဗျာခင်ဗျာဟုတ်ပါဗျာပဉ္စအပ္ပိသောခန္ဓာ၅ပါးရှိသောပဉ္စအပ္ပိသောခန္ဓာ၅ပါးရှိသောယန္တာတရယာဤယန္တာတရယာဤဘုသမာတန်ဘုအညုပ်ကိုဒီသမတ်ပုံစောက်နေတယ်တို့လားဗျာအဲ့ဒါဒါလေးသိတော်လေးဦးဇေသမတ်တိကြိုက်တာလားလေဒလိလဲအပြီးပဲဒလိလဲဒီတိုင်းပဲဗျာပုံနဲ့ပစ္စည်းသာပြောတော့သူနှစ်ပုံစောက်နေတယ်တို့လားဗျာတမ်းမရောက်လားဗျာအဲ့တော့အဲ့တော့ဒီရေးပါလိမ့်